အားလုံးပဲမင်္ဂလာပါရှင် Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ရန်ရစာတော့ပေပါဝင်တော့ကျွန်ုပ်နဲ့လောမင်္ဂလာဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ် Hello Dustin Hello Dustin 1 2 3တာတီတယောက်လောဆန်းနေခြေပြီးတာတီလောဆန်းတန်ကြရတိုင်းကျွန်ုပ်တို့ကျုံတိုင်းရွာသူရွာသားအပေါင်းမှာမျက်ကုံးတလုံးလုံးနဲ့ရှိရတာကတော့အမှန်ပဲမျက်ကုံးမလောက်ခံနိုင်ဘူးလားအကြောင်းသိခြင်းဖြစ်ဆက်ပြီးသားနာစင်ကြည့်ပါတော့အစွေစိတ်ဝင်စားတယ်အခုလိုမင်္ဂလာရှိတဲ့မနက်ခင်းအချိန်လေးမှာဖြစ်ဂျုံတိုင်းသူဂျုံတိုင်းသားအပေါင်းတို့ကိုစိတ်နှပြကျမ်းမာလို့ချမ်းသာပြီးရေလိုအေးလိုပန်းလိုမှွေးကြပါစေလို့ရွာမြတ်တာခံယူတဲ့ကျွန်တော်မောင်တာတီလေးကဆုတောင်းပတနာပြုရပါတယ်ခင်ဗျာအခုခေတ်အနေနဲ့ပြောရရင်ဖြစ်ကဘာကြီးဟာရွာကြီးဖြစ်သွားပြီတဲ့ကျွန်တော်ပြောတာမဟုတ်ပါဘူးဘောအုပ်တုပ်ထဲမှာဖတ်ဘူးလို့ပြောတာပါဒါပေမဲ့အဲ့ဒီစကားမှန်ကန်ကြောင်းကျွန်တော်မောင်တာတီကအပြည့်အဝထောက်ခံအပ်ပါတယ်ခင်ဗျာထောက်ခံရပေမှာပေါ့အခုခေတ်ကအင်တာနက်ခေတ်ကြီးကိုကဘာရဲ့ရဲ့မှာဖြစ်ပြနေရတယ်ကိုပြေးကြည့်စရာမလိုဘူးတွေးကြည့်စရာမလိုဘူးကိုယ့်အိမ်မှာပဲခလုတ်တစ်ချက်နှိမ့်လိုက်တာနဲ့ကွက်ကွက်ကွင်းကွင်းထင်းထင်းလင်းလင်းရှူစားနေနိုင်မှမဟုတ်ပါလားဗျာကိုဝေသာရှင်ပြောတော့ငါတော့မိမရေလိုင်းအများကြီးကြည့်လို့ရအောင်ဆက်လောင်းတက်ကြရအောင်လို့အခုတော့ရှင်ကြည့်တာကဒီတလိုင်းသေးဘာလားတော့ဥရောပမှာကန်နေတဲ့ဘောပွဲတွေကိုချိန်ကုန်ခန်းပတ်စံကုန်ခန်းပြီးတကူတကသွားကြည့်နေစရာမလိုပါဘူးစီရိုနယ်ဒိုရဲ့အုံငနဲ့ကန့်ချက်ကိုဒုံငနဲ့ချက်ချင်းကြားနိုင်မြင်နိုင်နေပါပြီခင်ဗျာ။ကြားရုံမြင်ုံနေဘဲကမလဲမောင်ရ။အဲ့ဒီဘောမန်လိုလူပါလန်ကွက်တွေဖြစ်နေရပါပဲကွာ။ထို့အတူပဲတမြွတ်တရွာတနိုင်ငံသားလိုနေကြရတဲ့မိဘမောင်ပွားဆွေမျိုးတငယ်ချင်းချစ်သူရေစားဘာညာကွက်ကွာများကိုအကြောင်းကြားဆက်သွယ်ခြင်းရင်လေ။ဝေယခင်ကလိုအချိန်ကြာရက်ကြာစောင့်စားနေစရာမလိုတော့ပဲ။ဖုန်းလေးကင်ပြီးတော့ချက်ချင်းပြောဆိုဆက်သွယ်နိုင်ပါပြီပေါ့ဗျာ။အဲ့ဒါလိုတိုးတက်နေတဲ့ခေတ်ကြီးမှာကျွန်တော်တို့ဂျုံတိုင်းသူဂျုံတိုင်းသားများဖို့လူတကူဖုံးတလုံးမကိုင်းနိုင်သေးပေမဲ့လေကဘာကြီးနဲ့ညီရန်ပောင်တန်းနိုင်ဖို့ကိုနီးကိုဟန်မဖြစ်ဖြစ်တဲ့နီးနဲ့စူးစမ်းကြရမှာကကျွန်တော်တို့ရဲ့တာဝန်မဟုတ်ပါလားခင်ဗျာရွာတဲ့ရောက်ကမှမာကြားစရာတွေကိုတတိယလို့အမောရပိုင်းနဲ့အိမ်ပြန်ပြေးပြီးပြောရတဲ့အဖြစ်မျိုးမရှိရလေအောင်ဟဲကိုကြီးကျော်ဆက်ထားတဲ့အရက်ပလင်းမိပြီးတော့မှတ်ဝတ်ခဲ့မေဦးဒီနာကြရွှေတို့ယူတော့တော့မှာပဲပြန်ဝတ်မှာပြန်ဝတ်မှာကျွန်တော်မောင်တာတီးစီစဉ်ထားတယ်လေလိုင်းကြကမှတန်းတော်အစီအစဉ်စဖို့ရွာစားရေလေးကင်းနဲ့ပို့ဘေးပေါင်တိပေါင်တိစာချေပြီးလာချေပြီးရွာသူရွာသားအပေါင်းမျက်ခုံးလှုပ်ရတယ်သူအစီအစဉ်ကြီးကစာချေပြီးကန်ဆိုးသူဘသူများပါလိဖယားဖယားဟုတ်ကဲ့ခင်ဗျာပထမဆုံးမှတန်းတော်ချွေခံရသူကတော့အဖကိုစိတ်သူအမိတော်ကျမတို့ရဲ့သားအပြူကြီးမပြိုင်းရမောင်းငါတို့အမျိုးတွေထက်မှနှစ်ခုလက်ဖြစ်ခဲ့ပြီးကလေးတယောက်အမိမတောင်းနဲ့ရခုလက်ရှိပေါင်းတဲ့နေတဲ့ကိုခွေးပူသိစီရန်အမပါပါရခင်ဗျာတာတီလော်စန်းတန်ကြာရစင်ကကန်ဆိုးသူဟာမိမိများဖြစ်နေရောလားလို့တရွာလုံးရင်တထိတ်ထိတ်မျက်ခုံးတလုံးလုံးနဲ့ရှိနေပါတော့တယ်ကြောက်တယ်ပေါ့လေရခုတော့ကန်ဆိုးသူမောင်ရှင်ရဲ့အမိစရင်ထွက်ပေါ်လာပြီမို့တပြင်းချစိတ်အေးသွားနိုင်ကြပြီတာတီတိုက်ကျွေးမေဟာရယရွှင်စီကိုတဟီးနဲ့ဆက်လက်နားဆွနေမိကြသူတွေကတော့ကျွန်တော်ပါဝင်တရွာလုံးဖြစ်မှာကိုတော့ပြောဖို့ဝင်လို့မဲမထင်ပါဘူး။မြမီအကိုတာအောင်ကရောဘာပြောသေးလဲ။ဘာပြောမာနေတော့ဗျာ။အဲ့ဒီရက်သမားကပျော်ရောင်ပျော်နေသေးတာ။ဟေးပျော်နေတာ။ဟုတ်ပါ။တို့ရောက်ပါဦးကြီးကစိုက်ကယ်ယူတာအောင်ကိုစိုက်ကယ်တစ်စီးဝယ်ပေးလိုက်တာ哦ဗျာ။အော်ဒါကြောင့်ကို။ဒေါ်အေးပုံကြီးငွေမဲ့လို့တမီးကိုဖိုးကြီးနဲ့ပေးစားတာ။တမက်နဲ့ရောက်ကမှကြာဘလို့ခေါ်ကြပြောကြမလဲဆိုတာစဉ်းစားရင်ရင်ထဲရားကလေးရားကလေးကြီးဖြစ်နေလို့ပါ။မေမေးအဲ့လေဟိုတမီးကြီးအားဒီကညမကြီးအဲဟုတ်သေးပါဦးตาအဲ့လေးဟိုအဖအဲဟုတ်ပါအောင်ပြောရရင်တော့ကွာရွာကနမရီယာလည်းမကောင်းတာပါကွာရွာကမျက်ကြာတော့မစားကျင်ကြဘူးမျက်တိုးကြီးကမဟုတ်ဟုတ်ပါကွာဒါတော့ကန်စီမန်ရပေါ့ကွာဖူးစာပါတော့လေညားကြရတာပေါ့မင်းတို့ပြောသလိုရွာနာကမျက်ရွာနွားမစားတာအမှန်ကားတော့ကျွန်ုပ်ထင်ရွာမျက်တွေကလည်းမှုတက်နေလို့ထင်မှရဲ့ကွာငါတို့နော်အရွယ်လွန်ပြီးတော့ယောက်ျားကတဲသေးမြငေတော့ตาမျက်ရှိတယ်မင်းမပြိုကိုယူဆောင်သိမ့်စီတယ်ထိုမင်းမပြိုမိမိအလိုရှိရာကိုမပါရင်စောင်းမြောင်းပြုတ်မှုတက်တယ်လင်းဦးတယောက်မှသာပြုံမွေးလက်တန်းလို့မယုံကြည်ဒါကြောင့်ငယ်တော့မရအောင်သိမ့်စီခြင်းသည်ပျက်စီးအံ့သည်အထက်ပါတိုင်းကျွန်ုပ်ကလောကနေတီမှာဖတ်ရှုခဲ့ရပူပါတယ်ထို့ပြင်တဝါအဲဦးနဲ့ကိုခွေးပူအထူးသည့်စီရမှကြားခဲ့သည်မှာမပြီးသေးဘူးမပြီးသေးဘူးချောင်းမရှိကြွထားဆိုသလိုအပေါင်းအသင်းတဝုံးဝုံးနဲ့တောက်တောက်စားစားလူငနွားအဲ့လေလူမင်းသားလုံးမနေရနဲ့ပြန်လာလို့တရင်တက်တဲ့ကြပါကငရုတ်ကျပွေစာမိမိဖြစ်ကြောင်းလင်းတော်မောင်ချစ်ရွှေလင်းကိုအထူးအထူးတတိပေးခဲ့ပါကြောင်းပြောကြရင်ဤကုန်းချုပ်အပ်ပါရခင်ဗျာ
ကျွန်တော်ကထိတ်မရတော့ဘူးခွတ်တိုးခွတ်လန်တော်တော်ညံအောင်ရှိမောမိပါတယ်ပြောလဲပြောတတ်ပါပြီတာတရအနီတန်တီထိုတာတီကကျွန်တော်တို့ဂျုံတိုင်းသူဂျုံတိုင်းသားများကလောတာတီလို့ခေါ်ကြတယ်အเจ้าမူကအတန်ချဲဆက်ထောင်ထားလို့ဖြစ်ပါတယ်သူအတန်ချဲဆက်နမဲကမင်္ဂလာမင်္ဂလာပါမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်တာတီရဲ့လော်ကကျွန်တော်တို့ဂျုံတိုင်းရွာမှာတမကရွာနီးချုပ်ဆက်ကပါငါရန်ဖွင့်ကြတာမို့လော်နဲ့အကျိုးပေးတယ်လို့ဆိုရမယ်ဒါကလည်းသူ့ရဲ့အပေါင်းအသင်းဝန်ဆက်မှုကူညီမှုငွေကြေးပေးသည်ခောက်မှုများကြောင့်လည်းဖြစ်ပေလိမ့်မယ်ကိုတာတိရေကျွန်တော်မင်္ဂလာဆောင်အရင်တော့မရအောင်ဗျာအဲ့ဒါကြောင့်ခင်ဗျားရဲ့လော်ဘူနောက်မှယူပါဗျာနော်နော်ရပါတယ်ကွာပြောရမယ့်လူတွေကြာနေရပဲကျေးဇူးပါပဲဗျာတိတ်မကြစေရဘူးကြာလိုက်ရပါတယ်ကွာတယောက်ထပ်ယူပြစ်လို့နောက်ထပ်မင်္ဂလာဆောင်မှပေါင်းပေးလဲရပါတယ်ကွာတာတိကလူငယ်ဖြစ်ပေမဲ့စီးပွားရေးမျိုးစစ်ရှိတယ်လို့ဆိုရမယ်ခေပညာကလည်းစေတန်းထီတင်ပူးသူမို့တခြားရွာသားများထက်တော့ခေါင်းတစ်လုံးတာတယ်လို့ဆိုရမယ်ဒါကြောင့်ဒင်းနဲ့ရှင်မရချင်တာဒါကြောင့်လဲသူမိဘများလက်ထက်ကစီးပွားရေးတမဖြစ်ပေမဲ့လေသူလက်ထက်ကျတော့တုံကင်းဖြစ်လာတာပေါ့လေသူလက်ထက်မှာတော့ဗီဒီယိုရုံဖွင့်နေဖုန်းထောင်စားတယ်အတန်ချဲစံငါတယ်ဗီဒီယိုရုံကိုသူ့ဘခင်ကဦးစီးစေပြီးအမေဖြစ်သူတော့ဖုန်းတောင်ဝန်ခံလုပ်စေတယ်ဒီကနေ့ညပြတာမဲ့ဗီဒီယိုကားကြီးမှာမင်းသားယာစာနဲ့နေဝင်မင်းသမီးတင်စာနဲ့ဝင့်ကျော်တို့အထူးပါဝင်တရုပ်ဆောင်ထားပါသည်ဆိုင်ဆိုင်လိုက်ရင်သူများကဆိုင်ဆိုင်ရဲ့ပရိသတ်ပါသူကတော့မင်္ဂလာလို့သူကိုယ်တိုင်ကင်မွန်းတက်ထားတဲ့အတန်ချဲဆက်ကိုတောင်းဝယူလောက်ကင်ပါတယ်ဒီမှာကြုံတိုင်းတရွာလုံးမြကုန်းလုံးရင်ကုန်ရတဲ့လေလိုင်းကြားကမှာတန်းလွာအစည်းအဝေးကြီးပေါပေါက်ခဲ့ရခြင်းဖြစ်ပါတယ်ကျွန်တော်တို့ကြုံတိုင်းရွာကအင်ဂျီ 4-5000 ရှိတဲ့ရွာကြီးဖြစ်ပါတယ်နေတဲ့အခြေဝင်မဟုတ်ပါဘူးဒါကြောင့်သူပြောသလိုရွာထဲရောက်ကမှာမှားစရာရှိတာတွေကိုတတိယလိုအိမ်တစ်ခေါက်ပြန်ပြေးရတာကအချိန်ကုန်လူပန်းဖြစ်ရတာကတော့အမှန်ပဲမရသွုံပွဲဝင်နှွေးရင်ရလောက်ပြီဒီမှာရွာသူရွာသားတွေရဲ့ပင်ပန်းမှုအပေါ်မဟာဂရုဏာတတ်တော်မှုထားတဲ့ခင်းနဲ့အညီရန်ပောင်တန်းကျင်လာတဲ့ကိုရွှေတာတေးကသူ့ရဲ့လေလိုင်းချမှာမှတန်းလွန်အစီအစဉ်ကြီးကိုအကမဲ့ကူညီပေးမိအကြောင်းတကြီးနဲ့တကွာကျွန်ုပ်တို့လူကြီးများကိုတင်ပြလာကြရာအဲ့ကွာမင်းကရွာထိတ်မှနေတာဆိုတော့အဆင်ပြေတာပေါ့ကျွန်ုပ်တို့ဂျုံတိုင်းသူဂျုံတိုင်းသားအပေါင်းတို့ကလည်းနှစ်ထောင်အရဝမ်းသာစွာဖြင့်ခြေနဲ့သဘောတူတအားတို့အမှုမောဒနာခေါ်ခဲ့ကြရပါသေးတယ်ဒါတီကပင်ကိုလေပင်ကိုကြိုးကွင်းဆွကြတယ်လို့ဖြစ်ရတာကိုတော့ဒူစင်ကမတိတန်နိုင်သေးဘူးအမစကားကိုကြားယုံသာပြောမည်ဆိုပါကသူပြောတယ်လို့အားလုံးအတွက်အစဉ်ပြေဝမ်းမြောက်ပွဲဖြစ်ပေမဲ့လေ Hello Testing 123 ဖိုးဆိုခြင်းဖိုးပြောခြင်းကိုရွှေတာတေးကအမစကားပေါ်သူစိတ်ကူးပေါ်တယ်လို့ကို့ငါညွန့်ကတစားစင်ပြောကြနေခြင်းကအားလုံးကိုအခက်တွေ့နေစေခြင်းဖြစ်ပါတယ်အလှတွေအရင်ဆင့်လူတကာအမြင်ငေးအောင်လှလိုက်ပါတဲ့ချောလိုက်ပါတဲ့ပပဝတိအုံမာတာနေရှင်တွမမီတဲ့ချောနမဒီဗီမခင်မီတိစီရမဖြစ်စည်းဝါအရေးပင်မို့တနေတကြီးကိုတွားရတော်လဲကျန်ရင်ခဲ့သူဇနီးချောကိုဖြစ်ကမပိုင်လင်းမောင်တင်ကစိတ်မချစွာဖြစ်အမမှားခဲ့တာကအချိန်နဲ့တွားအချိန်နဲ့စားအချိန်နဲ့အိပ်ပါရခင်ဗျာစိုးရိမ်နေပေါ့လေဤတွင်တစ်ခုပြောလိုတာကပုံမြင်တဲ့ကမိမတွေးသလိုတယုတ်ကြီးအချိန်နဲ့တွားစားအိတ်ခိုင်းခြင်းမဟုတ်တာကိုတော့ကျွန်တော်မောင်တာတိကစေတနာရှိထားပြီးတတိတော်များလေးပေးလိုက်ရပါတယ်ခင်ဗျာအဲ့ဒါလို့သူ့ရဲ့အကုံညွန့်တွေကြောင့်မဆိုင်သူများဖို့တော့ဟာရယရွှင်စီတိုက်ကျွေးနေတယ်လို့တဟီဖြစ်ကြရသလောက်ကိုင်းကရှင်တွေကတော့ကတိကောက်ဖြစ်ရတယ်ဟုတ်ပါဟုတ်ပါဒါကြောင့်လဲသူ့ရဲ့လောစန်းတန်ကြတိုင်းဂျုံတိုင်းသားတို့မှာရင်တုံမျက်ခုံးလုံချင်းဖြစ်ကြရပါတယ် Hello Testing ဖယားဖယားတချို့စိတ်ဆက်စိတ်တူလွယ်သူတို့ဆိုတာတရဲ့ပေါ်ထိုးလာကြိတ်လာလှုပ်တဲ့အထိပဲရှိခဲ့ပေမဲ့လေတာတိကတော့စိတ်မဆိုးပဲကတော့တောင်းပန်တင်သူကိုတောင်းပန်ကတော့ကမျက်နှာချိုသွေးတင့်သူကိုမျက်နှာချိုသွေးပြီးသူ့လေလိုင်းကြားကမှာတန်းလွန်အစီအစဉ်ကြီးကိုတော့မှန်မှန်ကြီးထုတ်လင်းနေတာမို့ရွာသူရွာသားအပေါင်းလည်းဖွေးယူမနေတော့ပဲအစိုးရကကောင်းကိုသာတွေးပြီးဘေးမဲ့ပေးထားလိုက်ကြပါတော့တယ် Hello Testing 123လာပြန်ပြီလာပြီဘသူကဘသူကိုအမှားတော့ပါပြန်ပြီလည်းမသိကန်ဆိုးသူမောင်ရှင်ဘသူဖြစ်မလဲဟုကျွန်ုပ်ကလည်းရည်ကြင်စိတ်နဲ့အတားနာဆွေးနေမိပါတော့တယ်ဟုတ်ကဲ့ခင်ဗျာဒီတကအမှားပါခံရသူကတော့မရှောင်လင်ကွဲရှောင်ပြီဆိုရင်တော့ပြတိုင်းထိတဲ့မုံဆိုးမောင်နိုင်ငံကျော်ဥတ္တပီဖြစ်ပါရယ်ခင်ဗျာ။ညံရစာပွဲကံဥတ္တပီရဲ့ရှုမကြီးတဲ့တူတီတော်ချစ်စနီဟုတ်ကဲ့ကျွန်တော်ထင်ပါလေဒီတယောက်ပဲကံကောင်းလို့ရခဲ့တာဖြစ်မှာပါခင်ဗျာ။ငါနော်ငါနော်ဟုတ်ကဲ့ဥတ္တပီရဲ့ရှုမကြီးတဲ့ချစ်စနီတဲ့တေးတေးတဲတဲမော်ရကဲလာတမတ်မှားရပါသည့်ဒေါ်သိမြင်ကအမတော်ပါခဲ့သည်မှာစားပြီးအိတ်နေဘိတ်ကဝဲလုံးမနေပဲလှမ်းထားခဲ့တဲ့စက်သားတွဲတွေကိုနေပူလေးရွှေ့ရွှေ့ပြီးတော့လှမ်းပေးရန်နဲ့
အိမ်နောက်ဘေးမှာလန့်ထားခဲ့တဲ့ဓမင်းကြောင့်ဘန်းကိုလည်းကြီးမတိုးခွေးမဆွဲအောင်ကြီးထားလိုက်ပါတယ်။ဒီတော့လူအပ်ရင်လည်းလက်ဆွဲတော့နှလုံးပြို့ပါကင်ဆွဲပြီးဓမင်းကြောင့်ဘန်းတက်တော်ဆောင်နဲ့စောင့်ရှောက်လိုက်ပေါ့ခင်ဗျာဟုတ်ဘူးလား။လွန်လိုက်တဲ့ကတုံးနဲ့ဓမင်းကြောင့်တောင်တနက်နဲ့စောင့်တဲ့ဒေါ်ကြီးမြင့်ရဲ့အမစကားတော့ဒါပါပဲခင်ဗျာ။အဲ့လေသို့တော်လေကျွန်တော်မောင်တာတေးကဦးကြီးတို့အတွက်စေတနာရှိထားပြီးတော့အကြံပေးစကားပြောအောင်မေးဆိုရင်ဖြင့်မပြောနဲ့မပြောနဲ့ဒေါ်ကြီးမြင့်ကြီးတာအဲ့လေဒေါသကြီးတာကိုဦးကြီးတို့ကကျွန်တော်ထပ်ပို့သိမှာပါ။ဒါကြောင့်ဒေါ်ကြီးမြင့်ပြီးရခဲ့တဲ့တာဝန်ဝတ္တရားတွေကိုဥလဲ့မတုံဖင်မတုံပဲခြေပေါ်အောင်ထမ်းရွက်ပါလို့နမဆိုရင်ဖြင့်ဒင်းလောက်တော့မယ်ပြောတော့မှအမလေးဦးကြီးတို့ရဲ့ဦးပြေးပြောင်ပြောင်မှာဘာပါဖြစ်ငရုတ်ကြပွေးနေပဲမိတ်ဆက်မလားကြောက်ပြင်နေပဲဖူးစာဖမ်းမလားဆိုတာတွေးပြီးတော့စိုးရိမ်မိလို့အခုလိုအကြံပေးရချင်ပါခင်ဗျာသူများအလေတော်ကတဟီဟီနဲ့ဥွှင်ရတဲ့လောက်ကိုယ်လဲကြတော့ရှက်တော့တာထွက်မိတာကမကောင်းမိမဲ့ပုတုဇဉ်သဘောပေမို့ခွန့်လော့ကုန်ကြပါတော့ပူပုတုဇဉ်နိုင်လို့ကျွန်တော်ဘုမှာတော့တာတေးပေါ်ဖောက်ခွဲခွင့်မရတဲ့ဒေါသတွေကိုမရှိတဲ့မသိမြင်ပေါ်မှာသာဖောက်ခွဲမိပါတော့တယ်ဘဲနဲ့ဗျာဘာမဟုတ်တဲ့ကိစ္စအောင်များတာတေးကိုမှသွားမာရတယ်လို့စက်သားကြောင့်နင်ပူတော့ရောဘာကြောင့်လဲထမင်းကြောင့်ဘန်ခွေးဆွဲတော့ရောဘာဖြစ်တယ်လဲအခုတော့ကြားပြင်တာတီးရှိသားသခင်ကိုယ်လည်းမှောက်ရလေအောင်လှုပ်လိုက်တာနဲ့တူမနေဘူးလားဟွန်းနေုံတင်းပြန်လာပလိစေရောပြောဦးဦးတော့ပြီတယောက်တည်းတော့ပွားလို့ကောင်းနေစေအိမ်ပေါ်အမောတခေါ်ပြေးတက်လာသူကရွှေအားဟေးရွှေအားဘာဖြစ်လာတာလဲကွာဟိုဟိုလေးကြာကြာကြာဘာကွာကြာရွှေအားစကားမဆုံးလိုက်ဘူးဒေါသတို့ကိုဖောက်ခွဲရချေပြီမို့ကျွန်တော်လည်းတနက်ကိုထားခုံဆွဲမိပါတော့တယ်ကြားနေစင်အဲ့လေကြားနေတွတ်ပြီးတွေးကြပြီပေါ့ကွာအာဟဟုတ်ဘူးလေကျွန်တော်ကြားကြားထိုးနေတော့ကြီးရောက်လာပြီးစင်စင်ဘာကွာကြားမဟုတ်ပဲစင်နဲ့လားရတယ်ကြားစင်ဝန်ပြောင်းတွေ့မရှာအနိုင်ကျဲခဲ့တဲ့ညညာစာတွတ်ပြီးတဲ့ဟဲ့ကျွန်တော်လိုမိုးဆိုးကြော်ကြီးရှိနေလျက်နဲ့ရွာကိုဝင်လာခြင်းကကျွန်တော်နှရွက်ကိုတရွေးစော်စိန်ခေါ်လိုက်တာပဲပြိုင်စံမပေါ်နိုင်ငံကျော်ညညာစာတွတ်ပြီးကျောင်းဝါမန်သွင်းတန်နဲ့အတူဟန်ပပဖြစ်ခုံချလိုက်တော့လေဖနက်သားအိမ်အောင်ရောက်သွားတယ်လူကတော့ရှောင်မသွားဘူးအချောင်းမူကရွှေအားကကျွန်တော်အင်ကြီးကိုဆောင်ဆွဲလိုက်တာကြောင့်ဖြစ်ပါတယ်ဘယ်လိုဖြစ်တာလဲဗျာစကားစောင်းအောင်နားထောင်မအောင်တော့လားလို့ကျွန်တော်ကြားထိုးနေတော့တကြီးရောက်လာပြီးတော့ဘူးဘူးစင်ထိုးခိုင်းတာမပြီးသေးလို့ဆူဆူပြီးတော့ဥတွပြီးတော့ခေါ်ခိုင်းလိုက်တာလို့ပြောပြောမလို့ဗျာရွှေအားကန်ဆိုးချေပြီးတာတီးပေါ်ထွက်နေတဲ့ဒေါသတွေကိုဘသူပေါ်ပုံချရမလဲမသိဖြစ်နေစဉ်ရွှေအားကတရက်ခံဖြစ်ပြီးမင်းကွာပြောမဟာကိုဖြောက်ဖြောက်တန်းနဲ့မပြောဘဲနဲ့ထင်အားလုံနေရတယ်လို့ငါကွာငါလုံလိုက်ရတတမင်လုံတာမှမဟုတ်တာဗျာကျွန်တော်ကငငယ်ကလေးကစကားထက်တာဥတ္တပီလည်းတိလျက်သားနေဟာသားသခင်ရဲ့တနာခံမှုကိုကြားပြန်ကအလေးမူပါမလားမလိုချင်ဘူးကွာလုံးဝမလိုချင်ဘူးတခြားသူတွေနဲ့ပြောရင်မင်းထက်ရှင်ထက်ကျွန်တော်နဲ့ပြောရင်လုံးဝမထင်နဲ့မကြိုက်ဘူးအေးထစ်လို့ကတော့ဒီမှာရွှေချူအဲ့လေးနှလုံးပြူတကြီးပြောခိုင်းလို့လာပြောပါတယ်အတလို့အဟောက်ခံရတာမို့မကြည်မနဲ့နဲ့ပြန်မပြောရတာမို့ပေးဆောင်နဲ့ပြန်ထွက်သွားတယ်။နှလုံးပြုတ်အဲ့လေနှလုံးပြူပြပြီးအနိုင်ကျင့်တဲ့လူချင်းနှလုံးထိုးပြီးတော့မွေးပါစေဗျာ။ရင်ထဲဝယ်ကလိကလိဖြစ်ရတဲ့ဒေါသတွေကိုရွှေရအပေါ်ဖောက်ခွဲလိုက်ရလို့အတန်ငယ်စိတ်ကြီးနဲ့သွားရကကျွန်တော်လည်းရေချိုးထမင်းစားပြီးအခုမှပဲစိတ်အစာပြေသွားတော့တယ်။တတိအိမ်ဘက်သွားနအိုမျက်နှုတ်ကြိုက်တာလားမျက်နှုတ်ကနအိုကြိုက်တာလားကွာကြီးစောကြီး။ငါလည်းမစင်စားတတ်တော့ပါဘိုက်ကလေးရ။အတိုင်ပေါက်ညီစွာဖြင့်ပေါက်ခွဲလာကြတဲ့ဘိုက်ကလေးနဲ့စောကြီးကိုတွေ့လိုက်ရလို့ဘာဖြစ်လာကြလဲဟာဘာဖြစ်လာလဲဆိုတော့ဒါကိုသာကြည့်ပါတော့ဗျာဘိုက်ကလေးကမ်းပေးလာလို့ကြည့်လိုက်တော့မင်္ဂလာဆောင်ဖိတ်စာတစ်ခုဖတ်ကြည့်လိုက်ရ။ဩရွှေမြောက်ဖျားကမုဆိုးမှဒေါ်အေးပုံရဲ့သမီးညမီလေးမင်္ဂလာဆောင်ဦးကောင်လေးကမြိုင်သားကပဲဟာဒါဆိုကောင်လေးကချမ်းသာဟန်တူတယ်ကွာလို့မဆိုရင်သူ့သမီးနဲ့ဒေါ်အေးပုံကသဘောတူမှာမဟုတ်ဘူးရွှေကကာလာသားတွေဆိုရင်သူကတူတယ်တန်နေထင်တာမှမဟုတ်တာဟုတ်ပါမြမီကကျွန်တော်တို့ကြုံနိုင်ရွာရဲ့ကောနောင်ကိုင်တူပင်လှချက်ကတော့မင်းကြိုက်စိုးကြိုက်ကာလာသားများနဲ့လမ်းလမ်းမှာမထိုက်ဆိုတဲ့ဇကားနဲ့အညီပြင်မျိုးမဲ့မထင်အောင်အလှပိုင်ရှင်လေဒီတော့လဲသူ့အမေဒေါ်အေးပုံတယောက်တမီးမှန်တက်ချေပြီပေါ့တမတ်အမှန်ရွေးချင်ပြီပေါ့ငါတမီးကြိုက်ဖို့မလိုဘူးငါကြိုက်ဖို့ပဲလိုတယ်အဲ့လေဟုတ်ပါကျွန်တော်ပြောတာဟုတ်တယ်မို့လားဘိုက်ကလေးကောင်လေးကကျိန်သေးပေါ့ချမ်းသာရမယ်ဆရာတို့ပြောတာဟုတ်လဲဟုတ်တယ်ဟုတ်လဲဟုတ်ဘူးဟဲ့နေရကလည်းဟုတ်ရင်လည်းဟုတ်တယ်မဟုတ်ရင်လည်းမဟုတ်ပေါ့ဘယ်နဲ့ဟုတ်တယ်ဟုတ်ဘူးဖြစ်နေရတယ်ဒေါ်အေးပုံကြီးကအသက်ဘယ်လောက်ရှိပြီလို့ဆရာတော်ထင်တယ်လဲ40တော့ကျော်ရောပေါ့အဲ့ဒါပြောတာပေါ့ဆရာတော်ရဲ့ညမီရဲ့တို့သားကဆရာတော်ပြောတယ်လို့ကောင်းလေးမဟုတ်ဘူးဒေါ်အေးပုံနဲ့တောင်မှသားဖာပြောလို့ရတယ်အသက်က80ကျော်နေပြီဟေးဟဲ့ငါမအိုသေးဘူးဖွဲတစုပ်တောင်နိုင်ချေသေးရဲ့ဟဲ့ဒါဆိုရင်မြေးဖို့ရွယ်ကြီးပေါ့ဟုတ်ပါဟုတ်ပါ
အဖိုးကြီးကအတော်ချမ်းသာတယ်ဗျ။မြမီကိုရွှေတပိတ်သားတော်တင်တောင်းလာတဲ့လေရီကျွေးနွားတွေလည်းပါသေးတယ်။ပြီးတော့သူကကြုံတိုင်းမှာပဲခေါင်းချတော့မှာတဲ့။ဒါပေါ့လေဒါပေါ့။မြမီအကိုတာအောင်ကရောဘာပြောသေးလဲ။ဘာပြောမှာရေတော့။အဲ့ဒီရက်သမားကပြောတော့ပြောနေသေးတာ။ဟေးပြောနေတာ။ဟုတ်ပါသူရောက်ပါဦးကြီးကစိုက်ကယ်ယူတာအောင်ကိုစိုက်ကယ်တစ်စီးဝယ်ပေးလိုက်တာဗျ။အော်ဒါကြောင့်ကိုဒေါ်အေးပုံကြီးငွေမတ်လို့သမီးကိုအဖိုးကြီးနဲ့ပေးစားတာ။သမက်နဲ့ရောက်ကမှကြဘလို့ခေါ်ကြပြောကြမလဲဆိုတာစင်စားရင်နဲ့ရင်ထဲမှာရာကလီရာကလီကြီးဖြစ်နေလို့ပါ။မေမေအဲ့လေဟိုသမီးကြီးအဲဒီကညမကြီးအဲဟုတ်သေးပါဦး။ตาအဲ့လေဟိုအဖအဲဟုတ်ပါအောင်။ပြောရင်တော့ကွာရွာကနမရီကလည်းမကောင်းတာပါကွာ။ရွာကမျက်ကြတော့မစားချင်ကြဘူး။မျက်တိုးကြီးကမှဟွန်းဟုတ်ပါကွာ။ဒါကတော့ကန်စီမန်ရပေါ့ကွာ။ဖူးစာပါတော့လည်းညားကြရတာပေါ့။မင်းပြောသလိုရွာနာကမျက်ရွာနာမစားတာအမှန်ကတော့ကျွန်ုပ်ထင်ရွာမျက်တွေကလည်းမှုတက်နေလို့ထင်မရဲ့ကွာ။ကျွန်တော်လည်းတကြီးအိမ်ရောက်ခဲ့တယ်။ရောက်မဆိုင်ပဲတကြီးကဥတ်တွပီရေသတင်းကြားပေးပြီလားဗျ။ဟုတ်ကဲ့ကြားပြီပါပြီ။အေးဗျာ။အဲ့ဒါဘလို့လို့ရင်ကောင်းမလဲတို့ကြံလေးပါလေးပြေးစမ်းမအောင်ဗျာ။တကြီးနဲ့ခတ်ပါပြီ။ဟိုကနှစ်ဦးနှစ်ဖက်ကြီးပြုလို့မင်္ဂလာဖိတ်စာတော်ဝေးပြီးပြီ။ဘယ်နဲ့တားဖို့စဉ်းစားနေရပါလဲ။အရွယ်မရောက်သေးတဲ့သူကိုဖျားယောင်းသွေးဆောင်ပေါင်းတင်တဲ့ပုံမှန်နဲ့တားချင်တော့လား။မဖြစ်နိုင်။မြမီကအရွယ်ရောက်ပြီးတော့သူတဦးသား။ဟုတ်သား။ဒီလိုဆိုရင်အသက်ကြီးကမှမိမငယ်ကိုတင်ပိုင်မိတဲ့လူအိုတို့ရဲ့ကြုံတွေ့လက်တန်သောဒုက္ခတို့ကိုတွေ့မြင်ပြီလို့ကိုချင်းစာတားမြန့်လိုချင်လို့များလားခမည်းပြအသက်ကြီးမှနှက်ခမ်းမွေးကလေးချီးပေမှမကြောက်ဘူးလားကြောက်ပေါင်ဓမ္မမော့ကိုထက်တာမနာလို့ဆိုတဲ့စကားအတိုင်းအပြူငငယ်ချောချောလေးကိုလေးလံဆွဲသွားနိုင်တဲ့အဖိုးကိုမနာလို့တို့ရှိဖြစ်နေလို့များလားဟေးရွှေတပိတ်သာတင်မတောင်းနိုင်ပေမဲ့ဖွဲတဆုပ်မဟုတ်ဘူးဖွဲတအိတ်တောင်နိုင်သေးတဲ့တကြီးပါကွာဟွန်းတကြီးရဲ့ဒီကိစ္စကဘာလို့တားလို့ရတော့မှလဲကျွန်တော်တို့လုံနိုင်တာကတော့ជីជីဖြူဖြူနဲ့လက်ဖွဲ့ပေးဖို့ပဲရှိတော့တာဘာဘာရဲ့ជីជីဖြူဖြူနဲ့လက်ဖွဲ့ပစ္စည်းပေးရုံပဲရှိတော့တယ်ဟုတ်လားဥတ်တပ်ပေးဟုတ်တယ်လေတကြီးရဲ့အခုချိန်တွေကတရားမင်းဖြတ်တောင်မပြတ်နိုင်ဘူးရှင်းနေပြီပဲဟာလက်ဖွဲ့ပေးပြီးတော့ချီးမြှောက်ရုံပဲရှိတော့တာမဟုတ်လားဥတ်တပ်ပေးခမည်းစိတ်တော်ကောင်းမှသိရနော်တကြီးစက်ကဘလို့လဲဗျဘာလဲကျွန်တော်ကိုယူနေပြီလို့ပြောချင်တာလားဒါတော့ကိုယ်ပသာစဉ်းစားလေဗျဘင်းနဲ့တောင်ရခင်းတွေဝင်ဖြတ်နေတဲ့တော်စရံတွေကိုဘလို့တားရမလဲမိနေဥစ္စာလက်ဖွဲ့ပစ္စည်းတောင်ជីជីပြူပြူနဲ့ပေးရအောင်မှဆိုတော့ဟွန်းအဲ့ဒါလို့နေဆက်မအောင်ခမည်းကိုရွှေအားကဘာမှမပြောပြအောင်လားဟင်တကြီးခေါ်ရဲပဲပြောတာဘာမှပြောမသွားဘူးခက်တဲ့ကောင်းပဲဒီလိုဗျာအခုတလောကျုပ်တို့ရွာသားတွေရဲ့တောင်ယာစိုက်ခင်းတွေကိုတော်စရံဥကဝင်ပြီးဖြတ်စင်းနေလို့အခုဆိုရင်တောင်ယာတဲတောင်မသွားဝင်ဖြစ်နေကြတယ်လေအဲ့ဒါဘလို့လို့ရင်ကောင်းမလဲလို့ခမည်းကိုခေါ်ပြီးတိုင်မင်းနာဩတကြီးစကားကြောင့်ကျွန်တော်လည်းအတန်ငယ်စဉ်းစားနေပြီနော်တစုံတစ်ခုကိုသွားပြီးတတိယလိုက်လို့အေးအေးဟုတ်ပြီဒီစရိုင်းတွေအတွက်ဘာမှပုံမနေပါနဲ့တကြီးကျွန်ုပ်လက်ဖျားနေတော့မထီပဲနဲ့မောင်းထုံနိုင်ပါတယ်အပြောကတော့ရွှေမှန်းပဲဓာပြည့်ဥတ်တပီကဘလို့လုံးမဲစိတ်ကူလဲပြောပါမယ်လောလောဆယ်လောတာတိကိုသာခေါ်ခိုင်းလိုက်ပါတကြီးတကြီးကကျွန်ုပ်ကိုမယုံတလို့တစ်ချက်ကြည့်လိုက်ပြီးတော့ဟေးအာနုတာတိကိုသွားခေါ်စမ်းကွာရက်စာအာနုတာတိကိုသွားခေါ်နေစဉ်ကျွန်ုပ်နဲ့တကြီးလည်းထွေရလေးပါစကားဖောင်ပွင့်နေခိုင်အိမ်ပေါ်ကိုမြမီနဲ့ဖို့တယောက်တက်လာချေရာမြမီရဲ့ခင်မောင်းအောင်ချိန်မှာကျွန်တော်ရိတ်စားမိလိုက်တယ်။ကညာပြူနဲ့ဇယအိုးအသက်ကြီးမှမိမငငယ်ချောချောလေးကိုယူခြင်းကကိုယ်တိုင်လုံးဝနားမလည်နိုင်တဲ့ပကြီးကားတစ်ချက်ကိုအများတကာလိလာမီးစံသုံးသက်ရန်အတွက်ဧကန်းမှာချိတ်ဆွဲထားခြင်းဖြစ်တယ်လို့ဗောအုပ်တော်မှာကျွန်တော်ဖတ်ဖူးပါတယ်။စိုးလေစွာဦးလီအေးလီအကိုကြီးဘာကိစ္စများပါလဲ။တကြီးအမေကိုသူတို့သားလောင်းကြီးကမဖြေနိုင်သေးဘူး။ချောင်းတဟော့ဖြစ်နေချေရာတကြီးကစေတနာစကားဆိုချေတယ်။အကိုကြီးရေစားကျင်နာတွေဝယ်စားနိုင်နေဆိုပြီးစွတ်လဲစားမနေနဲ့အောင်တော့တန်စည်းလွန်ပေးတဲ့ကိုကအရွယ်ရလာပြီမဟုတ်လားချင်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 းစားပေါ့ဗျာငတ်နေရကြပြီစားမှာပဲစားမှာပဲစေတနာစကားမှန်ပေမဲ့တကြီးစကားကတမျိုးအတိတ်ပဲကိုစောင်းတလို့ဖြစ်နေတာမို့သူတို့သားလောင်ကရှက်ရည်ရဲပြီးမြမီကတော့ခေါင်းငုံသွားတယ်ဟုတ်ပါဗျာလော်တာတိရောက်ပါပြီတကြီးအာနုလမွတ်တန်ကြောင့်မြမီရဲ့သူတို့သားလောင်ကြီးကစက္ကနေငဲ့ကြည့်တယ်တာတိကိုမြင်တော့လက်ညှိုးငေါငေါထိုးပြီးဒေါ်တာတကြီးနဲ့စူကြည့်တော့တယ်။သူပဲခင်ဗျာ၊သူပဲသူပဲ။တာတိမှလည်းထိုးခါမှသူတို့သားလောင်းကြီးကိုမြင်သွားပြီးမျက်နာကွက်ခနဲ့ပြက်ကပြပြတလဲညင်းမာတော့တယ်။ဟင်းဟင်းကျွန်တော်ဟုတ်ဘူးနော်။ကျွန်တော်မဟုတ်ပါဘူးတကြီး။ဆွဆဲသူကဆွဆဲညင်းသူကညင်းနဲ့ဘာပြဿနာမှမသိဖြစ်နေရကတကြီးလည်းစိတ်မရှိတော့ပဲ။ကဲကဲတော့ကြပါတော့။ဘာဖြစ်တာလဲဆိုတာကြုတ်သိအောင်ပြောကြစမ်းပါဦး။ဒီလိုပါခင်ဗျာ။ဟောရီကညမာလေးအေးအေး။ဒီကညမာလေးကိုလူကြီးဆောင်ရောင်ရှေ့မောင်မှာမိသားဖသားပေးပြီးတောင်းရန်ခဲ့တဲ့ကိစ္စကိုတကြီးမင်းတို့ကိုအတိပေးပြီးဖြစ်ပါတယ်နော်ဟုတ်ပါပြီအဲ့ဒီကိစ္စကျွတ်တို့သိပြီးသားပါအခုဘာဖြစ်ကြလဲဆိုတာဒါပြောစမ်းပါ
ตาจีสก้าจังตรูตาลองจีตาตีก็มีสังเคลายไปรอเขาเข้าแก่ปัจจุบันเลยส่วนยันยาส่วนจะน้อยน้ำมาเทนูเลยตัดเช่นลาลาส่งในโลกบ้างไหมตัดเช่นสุรากุพิจารณาเราตายในโลกจะน้อยตัวเองอ้อมมือกูตรูตาลองจีก็ใช่ไหมฮะเนี่ยโอ้ทีโลกว่าสุรากาเลยลอจีเนี่ยบ้างไหมลอจีเนี่ยเชื่อเปล่าตัดเช่นสุราในโลกเจ้าสิโอน่าแต่งเสียรอดรู้มันไม่ถึงวิญญาณเขาบาร์เขาบาร์เลยโดนไอ้เพื่อนเลยอยู่ดันดันส่วนเนาะจะน้อยเลยอคูโลลาพิโอเซียมเชื่
ော်လေဘဘာနေရဲ့ရွှေတွေကိုသူခင်တွေလေတွေကိုသူခင်တွေပြီးတော့တချင်းမဟုတ်ဘာမဟုတ်နဲ့လဲဟိုတယ်လိုလဲစိုးသေးတယ်ခမညအတဲကိုခလုတ်တိုက်တိမ်မိုက်တဲ့မင်းကလေးအခုတော့ငါမှနင့်ကြောင့်နှကမ်းမွေကလေးချေးပေရတော့မှာပါလားအချိန်နေကိုသဘောပေါက်ပြီမို့တကြီးကမျက်တောင်နေချေပြီဟေကောင်တာတီမင်းနဲ့ဘသူတွေလဲကွာမှန်မှန်ပြောနော်ဟွန်းဟိုဟိုဥပိုက်နဲ့ဥစောပါခမညရှင်းချေပြီမြမီလေးမင်္ဂလာဆောင်မယ့်ကိစ္စနဲ့ပတ်သက်ပြီးအစာမကြေဖြစ်နေတဲ့လူပြိုကြီးနှစ်ဦးရဲ့လက်ချက်ပဲအဲ့တော့တကြီးမင်းသာစဉ်းစားကြည့်ပါတော့ခမလူဆိုတာအသက်နဲ့လူလောက်တာမဟုတ်ပါဘူးအရှက်နဲ့လူလောက်ကြတာပါအခုတော့သူတို့လောက်ပုံကြောင့်အများမျက်နာလည်းမကြည့်ဝင်ကိုမျက်နာလည်းကိုမကြည့်ဝင်ဖြစ်နေရပါပဲခမဟာမှန်တာပေါ့ခမဒီကိစ္စကဦးလေးအဲအကိုကြီးရဲ့ဂုဏ်သိက္ခာကိုထိခိုက်တဲ့ကိစ္စပါပဲဒီတော့ကျူးလွန်သူတွေကိုဘလို့အရေးယူစေချင်တယ်ဆိုတာဦးလေးအဲအကိုကြီးပြောပါသူတို့ကိုလည်းမထိခိုက်စေချင်ပါဘူးခမနောက်တခါလာမစိုးရင်ပဲကျေနပ်ပါပြီရှက်လုံးလို့ပါဒီလိုနဲ့အများမီလေးလည်းသူခင်မောလောင်းကြီးကိုစိတ်ယုံမှစင်ကစလူနာတယောက်လိုဖေးမှတွဲခေါ်ကပြန်သွားပါတော့တယ်အရေးတဲ့အရာပေါ်ဆိုတာဒါမျိုးပဲဖြစ်မှာပဲကဲဥတုပီပြောဆက်မအောင်ခမစင်ရိုင်းတွေကိုဘလို့နှိမ့်နေမယ်ဆိုတာဟုတ်ကဲ့စင်ရိုင်းတွေကိုနှိမ့်နေဖို့ကတော့တာတီးကိုပဲကိုကြီးတောင်းရမှာပဲတကြီးအိမ်ကျွန်တော်ကစင်ရိုင်းတွေကိုနှိမ့်နေရမယ်အမကြီးကျွန်တော်ဘယ်တော့ကလေးရမြမုန်းနေရလဲဦးကြီးတို့ရဲ့ဟာဒီကောင်ကျွန်တော်စကားများစုံအောင်နားထောင်ပါအောင်လားဒီလိုပါတကြီးရဲ့တလောကသတင်းစာထဲမှာလားဂျာနယ်ထဲမှာလားဖတ်လိုက်ရတယ်ဟိုထိုင်းလားမလေးရှားမှာလားမပြောတတ်ဘူးလားရီကြီးပဲသူတို့စီမာလဲအခုကျွန်တော်တို့စီမာလို့ပေါ့တောင်ရတွေထဲကိုစိရင်းတွေကဝင်ဖြက်စီးတော့ရွာသားတွေကဘာလို့လဲသိလားဘေးရီဖွက်နေပြန်ပြီရော့ကက်တွေလောင်ချာတွေနဲ့ထုပစ်တာဖြစ်ရမယ်မင်းနဲ့ကွာအဲ့တလောက်လက်နက်တွေမလို့ပါဘူးကွာလူအပ်တဲ့လက်နက်တွေကတာတီးစီမာရှိပါတယ်တာတီးစီမှာတာတီးမင်းတို့ကဗီဒီယိုလဲပြအတန်ချဲဆက်လဲရှိတော့ VCD DVD အခွေဟောင်းနေရှိရမဟုတ်လားအများကြီးရေအေးဟုတ်ပြီတောစီရိုင်းတွေကိုနှိမ့်နေနိုင်မဲ့လက်နက်တွေအဲ့ဒီအခွေတွေပဲဗျအေးဘလို့ဒီလိုတကြီးရေအဲ့ဒီအခွေတွေကိုတောင်ရတဲတွေရဲ့ခြံစည်းရိုးပတ်ပတ်လေတွေမှာချိတ်ထားရမယ်လာတာတဲ့ညတွေမှာအဲ့ဒီအပြားတွေကနေအယောင်ဟက်ပြီးတော့တလက်လက်နဲ့ဖြစ်နေတာပေါ့အဲ့ဒါကိုစီရိုင်းတွေမြင်တဲ့အခါလန့်ပြီးတော့ပြေးရော့တယ်ဗျကြောက်ကြောက်နောက်နောက်ဆိုရင်တောင်ရတဲရင်နာကိုခြေဥတော်မလျဲတော်ဘူးဆိုပဲတကြီးရဲ့ဟုတ်ရဲ့လားဥတော်ပြီရဲ့ဩမဟုတ်ဖဲနေတော့တည်င်းစာဈာနေတွေထဲမှာပါမမဟုတ်ဘူးတကြီးဒါလည်းဟုတ်တာပဲကောင်းပြီလေကဲဒါဆိုရင်တာတီမင်းအခွေဟောင်းတွေကိုဥတော်ပြီကိုရှာပေးလိုက်ဟုတ်ကဲ့တကြီးဒါဆိုရင်ကျွန်တော်ပြန်တော့မယ်တော့တကြီးအမနင့်ကိုဘသူကပြန်ခွင့်ပေးလို့တော့ခညာဘာဖြစ်လို့လဲရင်ဘာဖြစ်ရမှာလဲဟိုဘိုးကြီးအိမ်ရှင်မင်းတို့တချင်းဆိုတဲ့ကိစ္စငါစီရင်ချက်မချရသေးဘူးကွာအာအဲ့ဒါကျွန်တော်သဘောလုံးလုံးမပါရပါဘူးတကြီးရေဟိုလေးဟိုဥပိုင်းနဲ့ဥစောကအကြက်ကင်ပြီးတော့ဖွင့်ခိုင်းလို့ဖွင့်ရတာပါအမဟိုကအကြက်ကင်တိုင်းလှုပ်ရအောင်မင်းကတငယ်နှစ်စားမို့လို့လားဟွန်းတငယ်နှစ်စားမဟုတ်လို့သူတို့အကြက်ကင်တာခံရတာပါတကြီးရေနှုတ်နေပါအောင်သူတို့ကမင်းကိုဘလို့များအကြက်ကင်ကြလို့လဲဟိုလေးဟိုကျွန်တော်ကလောထောင်စားတယ်ဆိုတာတကြီးတို့ဥကြီးတွတ်တွတ်သိရဲ့နော်တဲမိချောင်းသားနဲ့ရှာရှိလိုက်တာပြောစရာရှိရပြောစမ်းဟုတ်ဟုတ်ကဲ့ပြောပါမယ်အဲ့အရာကိုသူတို့ကလေလူရှိမရှောင်သူရှိမရှောင်ကျွန်တော်ငိုစားရေစားကြီးရေလို့ခေါ်ကြတယ်ခမရဟေးငိုစားရေစားကြီးဟုတ်လားဘာထိတ်ပဲလဲဒီလိုပါကျွန်တော်ကလောထောင်ထားတော့အတုဝနာကြီးဆိုလဲဖွင့်ရတယ်အလိုမင်္ဂလာဆောင်ဆိုရင်လဲဖွင့်ရတယ်လေအဲ့ဒါကိုသူတို့ကကျွန်တော်ကိုငိုတဲ့ပွဲလဲစားရှိတဲ့ပွဲလဲစားဆိုပြီးတော့ငိုစားရေစားကြီးဆိုပြီးခေါ်တော့ကျွန်တော်မှအရှက်မရပါလားခမရဟေးအေးတာတိရဲ့ဖြေကြောင့်ကျွန်တော်တို့ကပြုံးစစ်စစ်ဖြစ်ရပါတော့တယ်ဩလူပြိုကြီးနှစ်ယောက်နဲ့ခေါ်လဲခေါ်တတ်ပါငိုစားရည်စားကြီးဟုတ်ပါကွာအဲ့ဒါနဲ့ကျွန်တော်အတက်လို့မခေါ်ဖို့ပြောတော့မခေါ်စီခြင်းရင်းနဲ့အဲ့ဒီဖိုးကြီးအိမ်ရှိမှသူတို့ကာရာအိုကေစုခြင်းနေတဲ့အဲ့ဒါကိုဆက်လိုက်ဖွင့်ပေးရင်အဲ့ဒီနာမည်မခေါ်တော့ဘူးလို့အကြက်ကင်လို့လိုက်ဖွင့်ပေးရတာပါခင်ဗျာအဲ့ဒါဝါသနာရင်းခံလျာလဲရှိတော့ကာလန်ဒေသနဲ့လဲကန့်ညီသွားအောင်ကညာပြိုးနဲ့ဇယအိုးဆိုတဲ့တချင်းလေးကိုကြော်ဟင်းအတန်နဲ့တပုတ်သေးပဲဝင်ဟဲမိတာပါခင်ဗျာဟေ့မျက်ရည်ကန်ထိုးလို့ပြော့သွားမယ်အီကြွေအဲ့လေတကြီးမတ်လို့လားမရဘူးကွာမရဘူး
Minoya Apumua, the Patao, a shed deca yaziramo. Hey, Anno, Shasadaji. Hunakango Shabiro, digone to take donke, Shasadaji. Emily, the boat deba the gye. Digane Nizu Yama mingle up where she re. The Rudama Bagline Sojiro yet the Nizim Chitamo. Lubiojina Doyama Chapari. Chejan Domaga, only Nile Jama Mo. Lubiojina Ule Lejon Shibazi, Losu down ye. Shorty Pago Turke Barori. Lejon Machine on Masadao, Hopa. Gangone Lusu Yame. A Jamaro Dati de Yau, two dan chase at your Sirigo Jimbi. Lay Mount Talara go do like Shallow Chapari. Daddy. Lubiojina Ule Wanda Ayane, Lena a bit chinka dojari. Chinuli Daddy. Pay you are Dom Pimulu Legua. Degon Jaga, Luma, Dom Pimulubia. Ha? Dasway a dobe. Lanjone. Aruko Nansu, you are giant tabby gegua. Ibia. Say take our dame by Lao, Eli. Say take our coja maribia. Tabby may be a serene, label ma. Jenny Lu Anna maribia. The darling along laune. Loyo de Yueda, Barago. Lay Jenny de Sugrega. Drugo, demo coja man, pike little shame me. Betting coja male. Drujao take donka can't tie arrow. Dodolin, nibude, donly night, shall yammy doka, do me damo. Pike little le jaja, me yet loya barori. Oh, Jamarigua, am navane. Shall Jari with Pitalo, see rubber, hopula soji, hopa hopa. Fabiosozone, labor go, ten quantapo, choza la jarre, lubiojina ujang, daddy lay labor magabiakia concha be, pagliro go labor master charore. Oh, hope you see Jadaga, a jammo bow, lailuyaba de. Tabimeho, nebiaji maniga, check out labi, chinanilo. Winley medinjano babia. Lugo matanajaniba, nagoro, the najavano, pibiami, and mumube. Obia, I don't a genole, canyara, babia. Biro, genoga, mapole, camyaru adanzoji rigo, miamica, mammy, name an apia, ho. Ili, babi pibi, erigre gangaru conte cale. Doabili, arajam, erigadile, babi. Arajam, guganlane, a bayu at the gomila cama, lamacamula, so rabe, pure. Pilai poli, dadiga, jaya jabi, denonia gule, demacodaje, comadabia magale, dominate the day, lamezoji go to jojone. Kokayame yi mu dati a jan aini si. Hey dati, ni pe yu a dwabi ro set dwabi malu le. Ko ta ne du yong la du ga ro. Shwa gong no gai da u pya du ne a po da u. Ban mong gu du lai jara mu dati bese ne yu a da che dwari. Hey ban mong ni pe dwama mu le. O yu ji u dwama lu dati ye. A pi a. Gu di ye to la ji gu dwa nga kai na li dabi me. Gu di ga mnyang tao so chi ri a twa dwabi ye. Ta chao, le jo mnya a jama la lu mi ji da. Ha, chung na bo ban mo ye, chung ne chung ne tete, lebo tete, chesu be he, he he ga, min thua ma ga te gong yu a li, shu ji ne de lan si be ha, palu chung ma le. Oh, o yu ji go pi thua kai ta re ke sa ku ma tri ya lu ba u ba ye. O, min ne bia ji ga che rao na ni ye su. O, chok gong ji ga po da ma ti lu, win sa la la ma ti ba ho bia, da lao chi na ra ga a pio, le ne. Ke ban mo, tu ba ka ni te mo bu ki thua cha ya ao. เปียวๆซุซุเปียตาติกาเล่บ่อคงแต่ตงซ้ายถั่วตั๋วตอยาฮ่าเฮ้กองตาติงารุเล่นไล่เมลีนี่อุ้งลีมะย่าร่อบุเปียวอะกูมาตะเกเล่แจ่ตั๋วบีดีรอขะมะรุเล่โกจ่าโกตงเน่ฉี่เจนตาจ่ายจ่าบีร่อเปียวเฮ้กองตาติถ้าอเปียวโกเล่มะกันเน่ตะบ้อล่ะเฮ้กองมิ้นน่ะเมกูงารุขอไล่ยามล่ะไบคลีรุเช้งจ่าวบีเมตาติกามะเผ่อหน่อบุขอเปียวขอเจนตะโลตาขอเล่กองถ่องตาขอจุกกะรออีซีเป้เปียวเฮ้หน่อ ตงซ้ายถั่วตอไรตาติเยเล่กูปี้ไล่ตอเลยไม่มีดอบีหมูลูเปียจุเนอูจิมไนเคเมียเนจ้องออนไล่จาราก้าตาติงูซ้ายีซาจีอะเพ็ดเป็ดกูเปลี่ยนเปียวเนยดอตาถั่วนี่เดตะเป้จอกูจียินจนเอาเลตะคิคิเนจีมอมีเดฮ้อคุยกองเลตาเพ็ดงูซ้ายีซาจีลุตอรามินโนเรงูเมงูเมเป็ดกองจาราบ่อเลยลุทางบ่อตาติยาตะกุ้ยกุ้ยรอตุ้ยอูมาบ่ฮ้ออ้อกวาถ้ารอเมงกะลีหมูอูซ้าปี้ไล่ตาผิดมาบ่เบ้กะล่ะติกองจองจนเราตีดาบ่อ อะกูอ่ะกะแป้นหม่องหมูโลตื่นตัวราติกองอ่ะแป้นหม่องกูอติใจเนี่ยเปียอติใจนี่ดาสรเมนูกะยอมไม่ใจพูล่ะใจดอใจตาบ่เปียตะบิ่แม่แป้นหม่องกะจนเราวิยาเมซั่วเปียเอ็งจีไซม่อพูเลยดาจองตาตีเลลลลละละปูบาซี้ซุบิจนเราลุลุตาไปราเอริเจซูกูติกองไม่ท่องทาบ่ฮ้อเฮาบาไปเจซูရှင်จีเยเมนูเจซูกูตาตีกะแป้นหม่องเนี่ยญาบิกะลีเดียวใหญ่อนิชอคายไปรอสับบาเลยเม ตัวบีบยาเสียดุเนสกาเปียวราเซงงูไม่ผิดตัวเมียเปียฮ้องแป้นหม่องแป้นหม่องกาเล่ปั่นเชิญอู้หยางวีเนดอคินญุ่นโนเยตะอู้ติดอตะมีอุษาตนาปิซงตะโลย่อเยยุบกาลีกาเลอจ้อลาเซยวนตูเล่หมู่
ပိုပန်းသူများတဲ့လုံမပြိုလေးတအုပ်ဖြစ်ပါတယ်။ဟိုက်အငန်းလုံးမီခလုတ်တိုက်ပြီးဟာပန်းမောင်နဲ့တာတီကတတူရွယ်တူကစားပေါ်ចောင်းသားပက်လေးဖြစ်ပါတယ်။ငယ်စဉ်ကလေးကတွေ့တာခဲ့တဲ့အဖြူရောင်မြစ်တာကအရွယ်ရောက်လာတဲ့အချိန်မှာတော့အရောင်ပြောင်းလဲလာဟန်တူပါတယ်။တာတီကစိတ်ဝင်စားသလိုပန်းမောင်ကလည်းကြည်ပြွန်ရှိတာကိုတော့လူပြိုကြီးနှစ်ယောက်လက်ဆောင်ထားကလေးကကျွန်တော်သဘောပေါက်မိပါတော့တယ
ga ban mon phe u yan wi ne ta di phe u tin nwe ro ga ta saung ne myet che mho ba la ta ge ro u yan wi ne u tin nwe ro ga nge ta nge chin ni phit ja de thru ma naw tha nge ta nge chin ta u le shi ba de kon naw kai a la pa ge phit de mae yin jaw phit ba de a yoe yaung la ja de lo ta nge chin taung ye khin ma mu pon san ga le pyaung le la ge da ga loka ga ta thwa lu ta ba wa lo so ya me u yan wi ro ga myo yoe san san chan da ja tu mya mo mae yin jaw myet da ko u yan wi ga ဒနာကုံပြရယူဖို့ကြိုးစားလာသလိုရှင်ရှင်ဖို့လက်ဆော့စည်ရင်တော်လေယူတာကြိုးစားတဲ့ဥတင်တွေကလည်းအနောနာခံဆွေးတန်တန်နဲ့မယင်ကျော်မြတ်တာကိုရယူဖို့ကြိုးစားခဲ့ပါတယ်မယင်ကျော်ပေါ်သူတို့ထားတဲ့မြတ်တာအလေးအစားကတူညီတဲ့စုစည်းအောင်တော့ဒနာမန်ခဲ့တဲ့ဥယံဝေတဲ့သူ့အပေါ်အနနာခံနောနာခံနဲ့ဥတင်တွေရဲ့မြတ်တာအောင်သာမယင်ကျော်ကလက်ခံခဲ့ကြရာထိုချိန်မှစပြီးတော့ ဥတင်နယ်ပေါ်တစ်ဖက်တည်းအမျက်သူခဲ့ပါတော့တယ်။တချိန်ကသွားတူလာတူရှိခဲ့ကြပေမဲ့နောက်ပိုင်းမှာတော့ဥယံဝေကရှောင်းဖေးရှောင်းဖေးနဲ့ခက်တန်းတန်းဆက်ဆံလာခဲ့တယ်။သူ့လိုချမ်းသာသူကိုမရွေးပဲဖွကြငမွဲကိုမှအရှုသူမယင်ကြော့ကိုလည်းအရွေးတိုက်ချန်လာသူမို့ဥတင်နယ်နဲ့မယင်ကြော့တို့ရဲ့မင်္ဂလာဆောင်တဲ့နေ့မှာပဲသူကလည်းမိပါတယ်သဘောတူထားတဲ့စက်တတိသမီးမတ်ခင်ညွန့်နဲ့အားကျဲမင်္
ဒီလိုနဲ့ကလေးကိုဇေယျလာကြတဲ့အချိန်ဥယျံဝေးရဲ့အာကာဒါတို့ကကြည့်ပြတ်မသွားပါဘူး။ဘာ။သင်တို့ကတားလေးမွေးလို့ပြောနေရဲ့ရှူးပါကွာ။ဒီမှာမှတ်ထား။တားဆိုတာတခြားမိန်းမကိုလှုပ်ကျွေးမယ်နွားကွာ။ဒါဆိုရင်လည်းသူလဲပါတယ်။သမီးမိန်းကလေးကမှမိဘအိမ်ဟင်းတစ်ခွက်ရောက်တာကွာမှတ်ထားဟွန်း။ဥတင်ွယ်တို့လင်မယားရဲ့လုံလဝရိယာကြောင့်ရွှေလေးငွေလေးနဲ့ဖြစ်လာတာကိုလည်းမရှုစိတ်နိုင်ရကစောင့်ချိတ်ပြောတတ်တယ်။မမြင်ဘူးမူးမြစ်တယ်ငါတို့လူသားချမ်းသာရင်ဘလို့နေမယ်မသိဘူးဟွန်းတကတရံတာတီးလေးကသူတို့အိမ်သွားတော့လည်းမတူမတန်တယ်လို့ဆက်ဆံတက်တယ်။အောင်မဟိတ်ကောင်စဉ်စံစဉ်စံဒီလိုခုံမျိုးထိုင်ဘူးလို့လားဟွန်းလူငယ်တော်လည်းမျက်နှာရဲ့မျက်နှာကဲစကားကြာနားလေတာတီးလေးကသူ့ဖေဥတင်ွယ်ကိုပြန်ပြောပြရာဘာငါသားကိုဒီလိုပြောတယ်ဟုတ်လားလာသွားရှင်မယ်လူပြောင်းစိတ်တို့ဥတင်ွယ်ကပြောင်းသွားရှင်တော့ဥယျံဝေးကလေပြေထိုးပြီးတော့စကားလျှော့ချတတ်ပါတယ်တငင်ချင်းနဲ့မင်းတို့ကြီးပွားတာငါကမနာလို့စရာလားဟ။ဩငါကမင်းသားလေးကိုချစ်လို့ကြည်စေပြီးပြောလိုက်တာပါကွာမင်းရလဲ။သီးခံပါရင်တငင်ချင်းဆိုတဲ့မျက်နာဖြင့်ဥတင်ွယ်ကသီးခံနေ။ဒါပေမဲ့ဥယံဝေးရဲ့လက်သေးပုံးတံကိုအမြဲလိုခန်းစားနေရတဲ့အခါဥယံဝေးကိုနှိတ်ကုတ်ရန်ဥတင်ွယ်အကြံထုတ်ပါတော့တယ်။ဒီလိုနဲ့ဥတင်ွယ်လည်းသူ့သားတာတေးကိုစာချိုးလေးတစ်ပုဒ်ကိုတင်ပေးပြီးဥယံဝေးတို့အိမ်နာရောက်တိုင်းအော်ဆိုစေပါရဲ့။ကြိုက်ကလေးကြိုက်ကစံတော်စောပက်လက်လန်ကိုတန်းကျိုးချော်လဲပြီးတော့တီဦးနှစ်ချက်ခွဲတာတီးလေးဖို့အဓိပ္ပာယ်ကိုတည်လို့ဆိုခြင်းမဟုတ်ဘူးအဖေလောက်သူခိုင်းလို့သာအလုပ်တစ်ခုလိုလုပ်နေပေမဲ့လေဥယျံဝေးအဖို့မှာတော့တာတီးလေးစူတန်ကြတိုင်းဒေါသပုံထားရစမြင်ဖြစ်ပါတယ်မဖြစ်လဲခဏယူလားဒေါသောဆိုတာကဥယျံဝေးရဲ့မိခင်နာမည်ဥတန်ကျိုးကဖခင်နာမည်တီတီဦးကသူ့အနှမနာမည်မဟုတ်ပါလားကြိုက်ကလေးကြိုက်ကစံငါနော်တာတီးလေးရဲ့အော်ရွတ်တန်ကြတိုင်းရွာတွေကလူများဖို့ပြုံးစိစိဖြစ်ကြရတာမို့ကြာတော့ဥယျံဝေးသိမခံနိုင်တော့ပဲဥတင်တွေကိုဒေါသတကြီးနဲ့တိုင်တန်းဆုံးမတော့တယ်ဟုတ်လားဒီကောင်အတော်မိုက်ပါလားအေးပါကွာငါဆုံးမပါမယ်ဥတင်တွေကဘလို့ဆုံးမတယ်လဲတော့မသိဘူးဒါတိလေးကတော့အမြဲတမ်းစူနေတော့ရာသူနည်းနဲ့သူ့ကိုပြန်ကလစားချီနေမှဥယျံဝေးရိတ်စားမိပါတော့တယ်ငါယူနေငါ့ကိုပြန်ထိုးတယ်ပေါ့လေကလင်းငယ်တူနဲ့ဖက်ပြန်ရန်ဖြစ်ရမယ်အရေးကလည်းလူကြားလို့မတော်တာမို့ဥယျံဝေးလည်းမနိုင်လို့တီးခန့်ခြင်းနဲ့သာအန်ကျိတ်ပြီးတော့တီးခန့်နေရပါတော့တယ်။ဒါတီးလေးအတန်ငယ်အရွယ်ရောက်လာတဲ့အခါမှာတော့စာချိုးရဲ့အတိတ်ပဲကိုတည်သွားတာမှမဆိုတော့ပေမဲ့ဥယျံဝေးရဲ့စိတ်ထဲမှာဒါတီးဆိုရင်လုံးဝကိုမကြည့်ချင်လောက်အောင်ဖြစ်သွားပါတော့တယ်။ဒီကောက်မျက်နှာကြည့်မဲ့စာခွေးမျက်နှာကြည့်ရတာမှကောင်းပဲ။ဒါကြောင့်လည်းသမီးပန်းမုံကိုတန်တီးနဲ့မဆက်ဆက်ရန်တားမြစ်ထားပြီးသူကိုယ်တိုင်ကလည်းဥတင်ွယ်တို့မိသားစုနဲ့ခက်ခဲခဲနေခဲ့ပါတော့တယ်။စီးချခဲ့ပြီပေါ့လေ။
ဒါကြောင့်လေတာတီးနဲ့ပန်းမုံတို့ရဲ့ချက်စလန်းကဖျောက်ပြွေးဝယ်ရမဖြစ်ဘူးလို့ကျွန်တော်ဆိုခဲ့ခြင်းဖြစ်ပါတယ်။အခုလိုတာတီးလေးနဲ့ပန်းမုံပါသွားတာဦးရန်ဝေးတာတင်းရဲ့ဘလောက်များဆိတ်ဆိတ်ခုံနေမလဲမသိဘူး။လူကြီးချင်းအမောင်းကြီးတလောက်လူငယ်ချင်းကတော့တဲတဲမဲမဲဆွဆွမင်းမင်းချက်ကြတာမို့ရိုမီယိုနဲ့ဂျူလီယက်လိုစသိမ်းမလာတဲ့အဖြစ်မျိုးဖြစ်ကြခြင်းမရှိပါစေနဲ့လို့တ
mare. Neno go, goroji gorolido sashan egue. The mirror go, gororo jishome, sama meque, eh. Gororo majide de yo mero masajan, eh no? And then at the Namakan with Majawin Tama, gororo pia. The more da go nyanje, a mini, namari. Namini jim pipari. Gabago joqua lake, the more da go nyanje garo. Mayonji do mo lilan do the dead. Poro sasa he, poro sa. Hello, Dustin, 1, 2, 3, dizzy, abadi kamya. Goro nabane, tape on ele. Awaha wiha, putare, nakaroji, dosain tokamya, dosain toye, deyawin linji, kuja yoga, ama ba abari, enuma, nami me dumya, shawni lo yaya pontanaka, amyan twange bari kamya, nano, nano, e desate ma jalura garo, dosain to ajai, watani chagule chepio busy bimo, ajami saro koyen, pian twa ke bari kamya, de jinso daddy eli hobo, Daddy Loga Swan Lisa, Tosin Toto Yao, Piami Mabula Yabe, Naka Tata Jibi, Nagogama, Mayong Tu Kunyan Je Etu Aguasai Jibi, Belule Tosin Toye, Kamya Jaro, Minji Miline Letter Tabi, Wataro, Salu Yadalabia, Ehuli, O Eragali, Eraga, who the Topa Gabe, the pet that letter tari the boba, Mangyan Je, Bebelubia, Ohuli Eraga, who the Dole Biaga Mala Lure, Kuroruga, Tomakao Chemuli, who Arachang letter de Suime, the Yawi Mayaji Molo, Totoka Watasalu Yaraba. Me and Mimia Namamia Jaro can do Laregue. Through Lipiarika Lalu Kuroruga Chedre, Mamadeli, Totoarogue can subari. Kurorua Chepure, Mabure, Amgevane Totoye, Toto Kuroru Mamana Naga, Totoye Bori Wajang Piamava. Tigelu Toto Asasho Bori Tabi. Moragelli lo pietoino. Kuroruga, mana mama doroy hopula. Hoda bo eli em hoda. Sagata zaganga kunyan jeye. Dice awe. Tosin tokamia maluta malunta. Nepu signese. Daddy lo sandanga. Topo lavari. Nagaro alone. A hope you need it. Tosin tokamia. Emily labiami do labiami. Dorosin to chesanone. Kuku yulu kore lindo mong jayuga. Tema ama balai piamari kamia. Pari pari, Aragaro, Tukura, the pint to a mini nango satari, whiskey, palingo, juta yamala, Damamo, Goji jogo satari, pi ikuwe, te yamala, sura, amya a jang jawari kamya. Now ja doino, namusalongo, apiashen biro, piani, pali mere kamya. Gwevi, gwevi, Timaka, koko, deka, kutuin kayama, yemo, kanzin, mene, tinka, niari, Leno mangamuga, pamamadi, yamamadi, the jojo loni damo. Bentar in the bin, Piamabu arrow. Those I know the yaw shashan, no bimas than I know way. In Boma, Saint Biyar, if you go shout to Abarori. Tingamuro time, time. Hambabane bioni de Yanjizagaja, Nagaro, those I told you to impugn me yang ye. Chenone Pikalima, the bojas are she mommy barori. Nagaro, those I told late, daddy Yanjini Dima, Piaro Piabi Bogua. Eh, to mea jang bioni yane. Lying kissam a pure adieu. Pikali, me and I soji ye. Tinya Mikin Tao in Charide, Vale, Kamyaga de Moda, Bessan Nesura, Masang Jembu, Lunga Biyame Hosa, Nunu, Mikin Song Yaye, Pitti Mujataha, Balu Tumi Melisura, Nga Musan Tijane, Tiro, Mikin Song Yaye Jenkonte, Dibabi, Domaro, Kamyago and Samebo, Tojimi yo, Tojimi, Ha Pemo Mala, the Mia Toji, Nyanga Doregue, Kisa Shilola. Or a ma terminate to jalo, uji to do sawu labu raba. Or ee, pikele, jai, lebi like bagwe. Ne terminate jagali, didi libala, gazini like the home. Ame, didi libebo, ubai to mamma para. Daga uji donate, doji mimu with tailara, dibila. Eva, eva. Ninga nga dama jujanava. Ninjujane to got the yansura nga tieno. O ubai gale, pamamadutua. Pikele sagata, bamonga, mianali yega, shabion pion to abi. The me ma li lu, pi tuat tawa rore.
Di ma pa mong gom nyata ma ka ji ni de nyan jay ka. Di chepo kao ne kao ma li ka patu miya le. Miya le ku yang wita mi pa mong le kwa. Pya, era pa mong. Chano tamo lai do nga di li no. Akuro le e la lai da bya. Hei lu ku nyan jay. Ka miya za ka ji ka le pa ji le bya. O e, o nga tra ta ro nga tu wa. Nge li si di de. Aku ato ji ji la bi lu piyo ra ba kwa. Nyan jay, nyan jay. Mi anta le mngi ro no. Osa siwa sura ka le thai ten ta lao pi zong ni bi suro. Sipi mi yu ro mi sha te mi nyan jay, sha te mi. Tu ba ta, te yang te te to to, je yu ni yi ma. Chano to si ni ta gu tri ya toa bi. Shaku shakan pie pai ka li gu amma piu bi. Bian tua toa wa do de. Pai ka li, mi no mi kien sang doi nga gu wen ko gwa no. Ok ba. Nya se nai tu bi mo. Gu nyan jay le mi kien tan chang gu se cha kao lai de. E chen zi miya chang lu ka le. Ta tan tan ta wu wi si ni de. Tan la ji la, gu nyan jay ba le e chen mi la. I gwa. But tomorrow nga ro mi kien sao nya ye yin kong ta ha. Nga yin gu ya ta ta ku gu bi na ya sa le me lo. Dwe ge mi ra gwa. A ka ta kwe ma piyan jay ni de jay mong li ryu si dwe ye. Chi nu mu su le tan na ya ta gu we ya li ma la. Ta ma mo ma si di re gu ye. Na pu sa pa miya na gu la min to ra. We sa na ma dwe nu sang ji yin he. Ting ka ra ya ta wa khan sa ya li ma la. Ta ma mo lu tu ma si de se nyen ta ni de nya ka. Te lan chao yo mu su re. Payanaka yata wa bisa naimala sore a duri ne bogwa. Tiro kuyo beyata kanza ni yabi lebya. Era biora bogwa. Akuro beyata mam kanza yabe. Ejene yata be kanza ni yalo. Tawa wa dani miyabo. Piame. Kamyaka. Anubinya dakan te ne de gubya. Tigero mikin sangya yinko de yata ha. Mikin sangjin sore kisaji bola greka. Piti bapua lake bidabya. Ha? Tasin lo sama baklia. Nale kaza sambia si. Akulo chen yu sura eipyo niya duri dwe malu abime. Chodulu nunu jaja ni yare duri puma ro. Imedan wanda yare chen bo hopu la. I hopa. Minpyo mawe baite ka sata lulu pia lawi. E elu baisa niya chen li ma jata ka la da chali ni sui la yayin. Bala o yada shi me sura senza ji senza ji. Very good idea ba la paikliya. Ok ok. Sho basan yu doa vi si zan kwa. Go nyan jay to bi la re basan gu ji yin. Pekli ni so jay miyan na shong lai biro. Kamya basan bo ra di ba re bia. Basan ni da su yin. Mi kin sao nya yi yin kong tan ya da u. Pe kan sa ya ro ma le bia. Bao sa ma tabo tabo. Bao bi bao bi. Di lo ne lu biu jin na u le nya ma go ka gui biu yin ne. Shua re ngu wen toa jay yang. Tamid u jay kan jay ma bian yang la jay bi. Mi kin sao nya yi yin kong tan ya da u. A bi wa kan sa nai jay yin adren. Ba la re yin. San jane buddhi ta changu chepyo yene alo shou ni cha wari. Hina li ga mui lai ta. Ta yi rong cha la bi. Soji, cha ta manu te u la. Nu bi sui lu ya bi. Sara gara ho ba bi. Minu ha ga pagan le mishi wa la. Pagan, pa lo po le. U rao malu e ta lo in bian yu ya ra hori ma chi. Pyo pyo so so ne pai kali ka nga pyo ye te yue ko piang ken lai bi. Tamin u lai mao cha lai ka. Shi miya ma ji ri. Taong lan ji de tamin hi akong te bi. Mitaansu leyi dhbiyane sa cha talo. Chotuwa le ngapyo pepo thamien pongbi leyi dhbiyane chik cha so la. Hi u bhi cha biro lui lai cha ra ka. San ngabu cha tete piang toa wa ro de. Thamien zi li rao mchamu bia. Kaung lai te te na kwa. Ho te ma sa ke ya ra ri ta tao miin di re. Mikin sao nya ye ya ta. Mikin sao nya ye ya ta po. Pai lu gu ro phi bhi bhi. Nya si a lu gu le lai biya zi la kwa. Ya re li. Tong yong tong meha ala cha song cha ra po. Tiro so chi ka ayin sa ngaro ee me ee. Tan jang le mamma khao no ee le mani ne o. Do cha ta jiru kinsen la ne do biro thay tong cha ni o me. Se cha ba kwa. Ta wune wuti ya gu u le matong phe matong ao. Tan yue tate so chi ba kwa ee ee se cha ta ee. Udu li ka ee se tamien se ke li ka le. Tan yin yin tan la ra mo ma cha lai po. Pekli ne go nyan jeru ee mo cha toa re. So chi kamya ka le ba ta ne tu ta bi le. Echen say to jisoo la ra mo. Kien lan ta shao sha wa to de. Lan shao lai da mo atan nghe miya si jay da ro. Mi bong na bi tipi ngu mi bi. Ta wen gu san la ji bong si ba ri. Nyana la ne miya ii ta ka le ke ke la ji ya. So ji le sa ngu din nien chong ye nui aang lo ya ba ro ri. Lupio ji ri go toka bi re sa ngme. Nui la vi tui la vi. Nui jen tui jen ee du so ji ka miya li. Pata ma ro gui gui li. Gui gui li ee piyo to ra ka cha la ro. Chi nyao la ba ri. Ah, ngā lī nhāng lā vi. Tā jāng sōjī lē āmō sōmwā nī chī gu sāntō lā yā. Mī bōng mā mī suē,
天山谷跟周密列大批大巴罗哩，都跟来的米水天山家，米跟在那些城堡上面事故，小段大古罗手机看面没得那啥了不？天山嘛米家不他妈，城堡面上面古浪转马哩，阿里嘛的先生亚那边，米跟这个话故事大巴多的，扎罗嘛刚家第一那边，刚家第一啦，边那边米跟在上那多里呀，米跟在米浪大让没得。一表你的嘞，哎呦哎呦，哎的喽，这都没跟谁一配一千米对大位，一表你的电路过面水差难了哒，没打包没够呢。这讲那个没跟导演包要么片，这打那菩提车上一转把别别也没打位，这几爷呼呼，导演包要么转别别也好把位，这边没听明车上路别别没说那个没听了了，好哒，爸没听也嘛喽，爸没听也嘛喽，看伢个爸听了喽。这个人家的车上的菩提的车大家别个下来的天路了对不对啊我们被多不马的拉丁大卫都不是个菩提的车人家的苦看样的了那比如都这样的这个苦看样路所比如拉丁大卫而看样的也了那路里在一路没报上也好这个人家三边的呢别人不要麻烦这种特别地地抓来两马只有弥补路安平时也要用推动可惜这边照顾的大路的大娘还有看文部就算没办法的你那个口头口头呢没办法没得来呢把别别别的没大娘接的要每天上娘也人工单过被多卡嘛当大妈没大家人你记得看门略呗多妈呗你把我每天白克里一股的路应该拉进来哈把别路嘞每天在米朗的街上呢不得比这边推动看看样比那白位白克里的样一边带没出白呢一面过了路你路真的个特巴带阿妹表妹这样，这样没这样没，阿古德罗真的要说几把干那尼个片，大家阿多拉先见尼亚嘞，干那尼个表扬罢了，别人是阿苏文特西多比罗米拉片米拉，多巴片替别人是阿，真的对这的眉毛没压着不落后来个个，真别人个用钱没事着啦，阿古阿个古瑞，古瑞中尼亚路表尼啦，好啦表啥毛哈，车厂喏太装开开呀 baby， 老太婆厂阿开开呀嘛嘞。我那边，这侬阿刚表么路哈，一万块一万。对面那个手机讲，都没对面他妈谁端位么路所谓，这侬阿婆靠端来哩。阿拉谁会比着中南边么刚上内容，阿舅妈的要上哪里边？陪么多罗个面上个路来点么丢？阿舅妈个过问那边，阿里么阿舅妈个把谁古包点么丢？刚上内都来个都要进来接来边。哎罗，明侬刘表姐那样过来，舅妈讲俺哎哩。只要是话了，因不，都明儿个，记得路只用没记多的，所以把表么来边，阿姑下讲，今儿路你要家嘛，谁谁这边，人有的偷偷呢，得先二叔多打个边，得先看不都来嘿，得先看不都来嘿，路人说那谁来家了，翁他多哪位，今儿路来山路路把路也没没得骗你容，该要哪路多多哪包边，下这边身上这里，明天给三家人过不要家讲。古太东看看样人他玩了，阿古阿哥古奶奶爸妈们露牙呗，阿舅妈个人说说说说，露大看样的说咯，干你你露薄边，好吧好吧，白克里罗片长真能来乌丹么的多家搞那些，大地也罗山等家了样么，地有啥多的罗多个那片大玩了嘞，特别没叫那大罗干搞嘛嘞，提着看罗山等个，马人罗是在某片内的前段片内玩了嘞，白克里耶，免得你他没那么丢。阿古的老大弟个七十七岁，带破马拉瓜，破马包，都那白毛身皮多加味嘞。他将皮地里撇为一缕白艾嘞。白毛皮乌羊为几个要滴个少滴的啦。乌羊为第六个罗毛米狼马包边，他将田六个提单六万六他啦，真能让汤人一讲弄弄滴个少滴啦。他将大弟有诺贝卡奶奶，不个皮为就亚梅路表他滴一边，不个皮真能自家么送来不？老马的钱单些多皮。五百年五少看呀，这侬毛大弟阿妈八也八来看呀，哈哈，明侬你要过把早茶我们来么得哦？提高那早茶稳吗？年尾了，莫让莫问几步，这侬路马来打，巴拉路阿张家那边片没上大街，白克里表让么毛，这路马来打古维拉开边片张阿张家前面片巴里，这边没来图张家等我家来下咯，没得人家到我那图安多的路，这侬都搞来得表表那片泥巴了哩。没别来看哪有了，那打升级罢了。五百多沙钱拿到，不起面小内把没看面，明明是设计沙东家嘛耶，小样崩塌那个，
Anyan chuan lan ke jawa kamya. Ubai to chay mi jang mula yin pye. Pazat de bian bian tayi de miya miya pye jawe pye de. Shen long ne ang buru gu. Poojiri jui lai to mi pye jang. Ati bi e bari kamya. Paikali pya pya. Ni ngaro gu shakwe na boli. Ngaro gu kwe pi ang lukta boli. E ma le de lao miu su ni are jaga. Chi hu ring gu sa jen ti de la. Era gu lu ti shen jang sa jen yao. Nen pe ma mi pao ni bi la he paikali ye. มัมมาเมียเลยพอเรียกเปียวเนี่ยเลยเปียดีที่เอลี่เอลี่ห่างกันมัมมาเมียเทนโลเอ็งตาเรก้าหูเทงหัวเรมาหอบเบาเปียถ้ากับปูชีปูชีนั่นเปียเปียเลยนั่นเลยมันนั่นบุมัมมาเมียซาจิบาลายูเกมเลยเฮ้เนี่ยเป็นแบบไอ้ท่าหรอชี้อาชีพเป้ปูชีลงมือเอชิมาละตุกขาบาเวตัวมิวเดมาเอร่าซาจิเนตุมิเชบุอันมิวกงอุปยาบีเอร่าซาจิเนเอ็งมัมมินเนตัวเช่นเลี้ยงเลี้ยงเพื่อนเนี่ยบีโมไปกันเลยแล้วกังก็ไปเอ็งมัมมาเซนด้วย ผู้รีเน่นั่นไม่เป็นเสียชาลกว่าเทนโนโลตันเนลูเล่คุยกับเพียวไปกันเลยเปล่าเนี่ยพงกับปีชีสก็เพียวเช่นเพียงมันจะโนตีไรเด้ผู้ตามมาปีรามมอมยามาตันเนี่ยเพียวรอเชนเน่เพียวเช่นเสียพี่อาบารีที่จ่าเรื่องกว่าบ่อร้องในเจเน่จันทีเย่ที่ยังเทมาเพียวสกังจังเลยมาตีมีเทนเลเซียพี่อาเรมอบาลาที่นี่ไปกันมาเก่ามาละเชล่าส่วนเจโนโตจงนั้นอยู่เย่ชาวอุซีริพยาป่วยเจ็บป่าปีรอมเอชาวนี้โชคเสียอยู่มีอาการบ้า เลวายมียาไว้เพื่อปีรอลาเตตามูที่เนตจอมาสีกาทรงพยาเปลือยโลเป็นสุยามาเพียบารีถ้าจังเลยเปลือยโรลาเลทอลาจิมียาตัวลายช่อมวยเสียงสีดีโกอุตัยนิเตตาและมาจิโกแต่ยังตะเล็บเพจจงนายตามียาโลอาปีมีผู้ปีเลเพียบารีมูรินเดชาลงเลทอลาจิโนโอช่วยโอโตในสมุจาอันนี้ละมาจิกาเปียสีโยยวนตัวเลเชีย พยาเปลี่ยนในด้านเปลี่ยนเลยนี่ผู้และนี่เราอยากรักกันจงนายตาเราเย็นในเส้นวิทยาพิณิบาลีกู้ตัวเยี่ยมจูซาบะอันยาตุงาชื่อตลองลงในเส้นเชิงกองลูกเป็นพิยาเร่ทุกวิทยาจีกูจอลวานในบุญยันจวนที่เนี่ยมารออันนี้แล้วมาจีกูก็เว้นเจ้าบ้าแค่ไหนยันจวนจะน้องเนตจีเล่นับผู้ใดทุกใดส่วนนี้จะวินาวจวารีมาลูกขังกิจารีแล้วเจ้าล่ะแล้วตัวลูกไล่ปอแล้วไม่ส่วนลูกออกมาลูกขังสุยามาเล่ พี่รอตาเรื่อยๆมาเรื่อยๆกี่สาเรก้าลูกแค่เช่นนักเกี่ยมาดูเนตีชินิดเดียวประมาณสุยาตงลูกแค่มีเลพยสัยทางเจมิวกูเป็นเนกูเต้าตาพี่ไปเมะอันยามีมารอจังแต่ปารีลูกเล็กแค่ไรเลพยสัยทางไรเนี่ยเฮาหนีจาราเบฉันเอาตัวลูกแค่เอาไปสัยยังกูตีจ้าพิวบีรออ่ะปู่ลูกเต้ไม่ใช่สัยยังกงจ้าเสกกูขมันตัวเจ็บีอดีตจ้าตาเก่าแข่งเกี่ยวอะไรกูดี แล้วก็ตัวจ้าเล็กก็จะน้องเนี่ยจะจีรุ่ยกางเกงเสียกีซ่าทำเหมือนโบราณจีนเป็นเพียบารีอาจารย์มูกาตัวจ้าจ้าเส้นตรงก็เป็นแบบเป็นเจนสูบีที่จ้าเพียบีเม่ถ้าเกิดนั่นหนูมีพี่อันยามยามาปู่โมผู้ใหญ่เขียนยาจีนแต่ยูเซงอาลีลุ่ยจะสีมุมยาเสียเจนูจังเสียงนั่นละจุ่ยมาไกลพี่ยาบารอรีอารามากว่าไปพี่แล้วก็ต้องมองตะบงเราเข้มงวดในตีเฮาป่าตัวจีลุงวิลจะงานเลยนั่นเองไม่ใช่หรอ เอร่าเป็นเรื่องจำเลยอุตตบีกงจ้าเจ้าก็ติดพิษยาไม่รู้เพียวแก่บีอากูมาลูดีลูสบีเธออุลูกขามุกอะไรเมียนาปูเรบอกเลยแกบอกเลยตาจีตาจีไปหาที่เกศตาจีไปส่งเพียบปะตาจีส่งเพียบแต่ใจจะนกการอะไรน่าสังยาปูเต็มมาเวงานละการลบเพียวเจ้าก็ตาจีเพียแต่ลูอุตตบีอะไรลูจีไปหมดละเจ้ามากาตาชายยี่ยวยี่รุ่นเนี่ยกางบลาวเช่ายาเลยสุดละอุตตบีอตีเลยที่อดีลูอตีไปเกศาลีกูรออุตตบีอาไปตาวอยู่ส่งเพียไรปะ นั่งยันจอมยันยาซาตัวปีไปฮะแต่ลองกิสาลีมาไม่พิเศษไหนมุสุยเนี่ยชีสยาจีเข้าผู้ลาบยาตัวบ้ามาเปลี่ยนมาเปลี่ยนนั่งยันเลยมาแต่จีก้าลูเล่เล่าเฉยไปเปลี่ยนมาจีอู่กางอู่จะโน่กางบอกกูเลยแต่งเกจีไปในยามกางนางพิเศษไม่ยาเลยกิสาจะโน่ตัวยาวเทสุยเป็นลูกพิเศษยาบะที่นี่ก็มากางมาแต่จีเราไม่จันได้กิสาโอแต่จีก้ากางช่างลูชาบีไม่เลยจวารักกาเล่จงนั่งยามยันนางเงียบเพียมากูรู้จะโน่มาแค่ซานายมุ ต้องบอกนับปงจอแค่ไม่กี่มาเจเนอไปเลยกูไม่แค่ไหนเนี่ยจงนายตาเรียนลีซ่าชอลีซ่ามันยิ่งย้อนใจลีซ่าอันนี้เหตุเกิดเต็มสมองเลยไม่รู้ลาบ่าวแต่ขาใจถ้าจังเลยพยายามไปมีเจเนอไปเลยกูแค่ไหนอ่ะไม่รู้พี่เราอยากมาเลยรู้จะเอาเลยเส้นสายกันวิญญาณไปรอเลยมันนี่แต่เด็ดดูท่านแต่ละเม็ดตัวยาตัวไปเส้นมาเลยสาวไปแต่ไม่พี่อยากทำมันแล้วกางเช้าเช้าตาเพื่อเจเน่ประมาณสุยัย แต่ก็ดูแรงติงชาตะโบกูมูลากะลีกูพี่เท่าไหร่ตะโลเวอนาโกโฮเรนเจนแค่นี้อาวารีเซตุยเซตุ
တယောက်တည်းခေါင်းရှုပ်ခဲ့နေစဉ်ဘိုက်ကလေးခေါ်တန်းတဲ့အတူအိမ်မော်တက်လာကြသူတွေကစောကြီးတာတီနဲ့ညံကျဲလူဆောင်တက်ဆောင်နဲ့ဘာကိစ္စလဲကွာကိစ္စကတော့ကျွန်တော်တို့ကာရာโอเกနဲ့တေးသရုပ်ဖော်ပွဲလေးလုပ်ချင်လို့အဲ့ဒါဆရာတော်တကြီးကိုပြောပြဖို့လာပြောကြတာပါဟုတ်ပါတယ်ဦးကြည်တော်အဲ့ဒါကျွန်တော်တို့ကိုပြောပြပါနော်ဒီမှာကျန်တဲ့လမ်းတစ်ပိုင်းကိုဘယ်လိုခင်းရပါမလဲဆိုပြီးစဉ်းစားမရလို့ခေါင်းခဲနေရတယ်ကြားတယ်မင်းတို့အပြော်ပါကိစ္စတကြီးကိုတတော်ဦးတင်ပေးရအောင်မတင်လိုက်ရင်ကျန်ကျွန်တော်တို့ကလည်းအဲ့ဒီလမ်းတစ်ပိုင်းခင်းဖို့အတွက်ပဲကာရာโอเกပွဲလုပ်ချင်တာပါဘာဘလို့ဒီလိုလေအခုဆိုရင်လမ်းကလည်းမပြီးသေးအလူထက်ခံဖို့ကလည်းအခက်ဖြစ်နေမှာမဟုတ်လားဒါကြောင့်အလူထက်မခံဘဲနဲ့ပတ်စံရနိုင်အောင်ဒီပွဲကိုလုပ်မလို့ပါမင်းတို့နဲ့ကွာစိတ်ကူးကတော့တကယ်ရင်ကောင်းမယ်မင်းတို့ပွဲကိုရုံသွင်းပြရအောင်ဘသူကပတ်စံပေးပြီးကြည့်မာတယ်လေဟွန်းကျွန်တော်တို့ကရုံသွင်းမှာမဟုတ်ပါဘူးဆရာတို့ရဲ့ဗလာပွဲပြမှာပါဗလာပွဲဒါဆိုရင်ပတ်စံကဘလို့ရတော့မှာလဲရတာပေါ့ကာရာโอเกဆိုချင်တဲ့သူတပုတ်ဘလောက်တေးတယုတ်ဖို့နှွှဲချင်တဲ့သူတပုတ်ဘလောက်ဆိုပြီးသားကြီးညာလိုက်ရင်ဆရာတို့တို့လိုနေတဲ့ငွေထက်တောင်ပူသွားအောင်ပဲမိဟကတေးချပါမလားကွာမတေးချမှတော့မပူပါနဲ့ဦးလေးတို့ကျွန်တော်တို့အဖွဲ့ကတရင်တက်စင်ပပချင်းပါချင်းအောင်နှီးမျိုးစုံနဲ့သွေးဆောင်ဖျားယောင်းဖို့တိုင်ပင်ပြီးသားပါဗျာမဆိုးပါဘူးဒီအစည်းအဝေးမဆိုးဘူးရှင်းလာရွာဖျားပွဲမှာဝေချမ်းသုံးဖြုံရံအတွက်ရွာသားမြတ်လက်ထင်မှာငွေရလေးများအနည်းငယ်များစုဆောင်းထားတာမို့သူတို့ပြောတယ်လို့ဖြစ်နိုင်တယ်ဆိုးတော့ဆိုးဘူးအေးကွာမင်းတို့စိတ်ကမဆိုးဘူးဒါပေမဲ့စင်စားဖို့လို့ဓာတ်ဆန်ငါဖို့ကြတော့ဘယ်လိုလုပ်မလဲဒူလန်းကော်မတီအနေနဲ့မင်းတို့ကိုတပြားမှကုပေးနိုင်မှာမဟုတ်ဘူးနော်ဒီအတွက်လည်းဘာမှမပူပါနဲ့ဆရာတို့ရဲ့စင်စားဖို့အတွက်ကာလာတာကငွေထုံးကတာဝန်ယူပေးတာအသေးသုံးစရိတ်နဲ့တက်ဆက်အတွက်တာတိကတာဝန်ယူမှာအခုစိတ်ကူလည်းသူ့စိတ်ကူပဲဆရာတော့အရေးကြီးတာကတကြီးရဲ့ခွင့်ပြုချက်ရဖို့ပဲရွာကျိုးလည်းတည်ပိုးပြီးဖြစ်ကျွန်တော်တို့လူငယ်တွေရဲ့အရေးချင်းကိုလည်းပြပြီးဖြစ်ပေါ်ဗျာလူငယ်တွေရဲ့တက်ကြွနေတဲ့စိတ်ဓာတ်ကိုလည်းမတားချင်ဘူးဒါအပြင်ကျွန်တော်တို့လူချင်းများဖို့လည်းဒီကိစ္စကိုလက်လျှော်ထားရတာမို့ဖြစ်လို့ဖြစ်냐စမ်းကြည့်ရန်ကျွန်တော်ဆုံးဖြတ်လိုက်မိပါတော့တယ်သူတို့ပြောတဲ့စီစဉ်ကတော့ကောင်းပါရဲ့ဒါပေမဲ့ဒီလေးကောင်ဦးစည်းလုံးမှာဆိုတော့ခွင့်ပြုရမှာတော့ကျွတ်တော်မျက်ခုံးခက်လက်လို့ပဲလမ်းပြင်ဖို့အကြောင်းပြပြီးတော့အပျော်ပါအတောင်စားရပြီးတော့ဟူပြိုဒီအပျိုးဇလန်းတွေရှုပ်လာနိုင်နေနော်ဒါတော့စိတ်ပူမနေပါနဲ့လေပြဿနာအလုံးတွက်တာဝန်တော့ယူခိုင်းရမှာပေါ်တကြီးရဲ့ပြီးတော့လူငယ်တွေအခုလိုရက်ကျိုးရွာကျိုးလှုပ်ချင်လာတာကိုကျွန်ုပ်တို့ကအားပေးရမယ်မဟုတ်လားတို့ကြငါတို့ရက်ရွာအကျိုးကိုတည်ပိုးချင်တာတော့လူကြီးတွေကယုံကြည်မရှိဘူးမလောက်တာပဲကောင်းနေဆိုတဲ့စိတ်တက်ကြီးဆွဲသွားရင်မကောင်းဘူးလေတကြီးရဲ့ဟုတ်သားဥတုပြပြောတာလည်းမှန်ပါတယ်ဒါပေမဲ့တခုတော့ရှိရင်နော်တကယ်လို့ပေါ့ဗျာသူတို့လုပ်တဲ့ပွဲကထင်တယ်လို့ပတ်စံမရဘူးဆိုရင်ဘယ်နဲ့လုပ်မလဲကျွန်တော်တို့စူးစမ်းကြည့်ကြတာပဲလေအလူငွေရတော့ရသလောက်ပေါ့ဆိုရင်လေကျွန်ုပ်တို့ခွင့်ပြုလာတာအလကားဖြစ်ကုန်မှာပေါ့ဘာမှပြဿနာမရှိပါဘူးဟိုရင်ကားထက်တိုးတက်လာတယ်ဆိုပြီးတော့လူတွေကချီးကျူးအောင်ပါအေးခမည်းလူတွေကပွဲတွေလမ်းတွေနဲ့ကြည့်ကြည့်ကြည့်လှုပ်ပြီးတော့ဘာမှဖြစ်မလာမှလူကဲ့ရဲ့စရာဖြစ်ကုန်ပဲသူတို့ကဲ့ရဲ့ခံရတာကအကြောင်းမဟုတ်ဘူးတို့ကြခွင့်ပြုမိတဲ့ကျုပ်တို့လူကြီးတွေပါလူကြီးစရာဖြစ်ကုန်မယ်သိရလားတကြီးပြောတဲ့ခြေနေတွေကိုကျွန်တော်စဉ်းစားပြသပါဗျာဒါပေမဲ့ဒီကိစ္စကကျွန်ုပ်တို့လက်လျှော့ထားရတဲ့ကိစ္စလေဒါကိုသူတို့ကလှုပ်ကြည့်ခြင်းနဲ့ဆိုတော့ကျွန်ုပ်တို့ကအသာလေးမျောလိုက်ရုံပဲလေတကြီးပြောသလိုမအောင်မြင်ဘူးပဲထားကျွန်ုပ်တို့လူကြီးတွေကခွင့်မပြုခြင်းဘူးဒါပေမဲ့လူငယ်တို့ရဲ့ဆန္ဒကိုမတားရက်လို့ခွင့်ပြုရတဲ့သဘောဆိုတော့ကျွန်ုပ်တို့အနေသားကြီးပေါက်တယ်နော်အေးအောင်မြင်သွားခင်တော့တကြီးဖရာရွာသားကောင်းမှုကိမ့်မယ်တကြီးရဲ့ပေါက်တယ်နော်ပေါက်ပြီးပေါက်ပြီးဟုတ်လိုက်လေခွင့်ပြုတယ်ခွင့်ပြုတယ်လှုပ်ချင်တဲ့ပွဲသားလှုပ်ခွင့်ပြုတယ်ဒီလိုနဲ့ထုံနှင်းမစားပြီးတော့သူတို့တွေတီတိုးတိုင်မြင်လိုက်ရွာထဲသွားလိုက်နဲ့အစာပိုင်းမှာတက်ကြွနေသလောက်နှစ်ရက်သုံးရက်မြောက်ကြတဲ့အခါဒင်းတို့ရဲ့မျက်နှာတွေရှုပ်တွတ်တွတ်ဖြစ်လာကြတာကိုကျွန်ုပ်လည်းသတိပြုမိတာမို့ไผกะลี่เหล่าบางกว่ามิ้นโฉ่เฉินนี่บลูเลยပြောပါအောင်ထင်တာတင်မဝင်ဘူးเจ้ามาရေဆိုတာလို့ဖြစ်နေပြီဆရာတို့ရဲ့ကျွန်ုပ်တို့လူကြီးတွေအတွက်အရှုံးမရှိအမျက်သာရှိနိုင်တဲ့ပွဲမဖြစ်မအောင်ကျွန်ုပ်လည်းစိုးရိမ်ပြီးတော့ဘယ်ဘလူဖြစ်လို့လဲกว่าဒီလိုဗျရွာသားတွေကစိုးဖို့ကားဖို့ကိုတော့စိတ်ဝင်စားပါတယ်ပတ်စံလည်းအเจ้าမဟုတ်ပါဘူးတဲ့ဒါပေမဲ့သူတို့ရဲ့အမှုပညာတွေကိုကိုရွာသားချင်းချင်းပေါ်ပြရမှာကိုစိတ်မပါဘူးတဲ့လေအဲ့တော့ရွာနီးထုတ်ဆက်ကလူတွေပါလာကြည့်မယ်ဆိုရင်တော့သူတို့ပါမဲတဲ့နှုတ်မဆိုရင်တော့ sorry တဲ့ဗျာဂလိုဟာအဲ့ဒါတော့ဘလို့လို့ဖြစ်နိုင်မှာလဲရွာနီးချုပ်ဆက်ကပါလာကြည့်ရအောင်သူတို့ကစူပါရီမှမဟုတ်တာပဲဟုံးအဲ့ဒါကြောင့်ကျွန်တော်တို့လည်းခေါင်းစားနေရဗျာသူတို့မပိုင်ပွဲမဖြစ်ဘူးပွဲမဖြစ်ရင်အလူငွေလည်းရမှာမဟုတ်ဘူးလေရွာနီးချုပ်ဆက်ကသူတွေလာအောင်ဆိုရင်လည်း
နမရှိရသူတွေပါမဆိုတော့ဟုတ်လေဟိုဆရာတို့တို့သာပါမယ်ဆိုရင်တော့အစင်ပြေနိုင်တယ်လို့ကျွန်တော်တို့တွေးတွေ့တော်တော်ကိုလို့ကိုယ်ဆက်ကိုနိုင်အောင်ကကြပါတော့ဖြစ်နေပြဒီကောင်ကြီးမှကြာမှာစင်ပေါ်တက်ဒူးဒူးနုံလုံးရမယ်လို့ရှက်စရာကဟုတ်စတုကလည်းပြဟိုရင်တော့ကရွာပရားပွဲမှာဆရာတို့ဦးဆောင်ပြီးတော့ကားကယ်ပူတာပဲအဲ့ဒါကမလွဲတာမရှောင်တာတဲ့အချိန်မျိုးတက်တဲ့ပညာမနေတာဆိုတယ်လို့ကို
ကျွန်တော်ကတော့ကျွန်တော်ရဲ့ဘက်ကနေပြန်လဲကြိုးစားလိုက်ပါရယ်ဒီနေ့မှာတော့ပိုက်ကလေးလေးကောင်းကောက်ပြီးတော့ထွက်သွားပါတော့တယ်အချိန်လေးကတော့ကျွန်တော်တို့မပိုင်တဲ့နူအောင်မြင်မဲ့ပုံမမြင်ဘူးမတန်နိုင်ဘူးအခုနိုင်တော့ဦးဒီရွယ်ကြီးရောက်မှာဖင်လို့ကောင်းလို့ပြမလုံနိုင်တော့ဘူးကျွန်တော်ဘက်ကပြပြောလိုက်တဲ့အချိန်ပိုက်ကလေးတို့ကသူတို့တိတ်ကကြာမယ်အရေးမလာမသိဘူးလက်လျှော့ဟန်မတူသေးပ
Atan na si asan ma si re ta jang miao, tenu gu a gu ni lu le jang me bong ma miya lu. Atan li miya ya lu ya niya, chanu le siya li gu jina in ba gu shao la ke mi pa ro re. O, uto biya le di kai sa adwa atan la tao na u. Siya li piyo bong a chanu yin di kai sa gu atan la tao ne tu si ni vi tene. Ho pa ho pa, no padu miya wa li siya li ye. Padu ya mle uto bi tepe jo pa kili po, piya pa kili. Ho de, mani ga we turu li yao chanu si yao la bi ro. Ajan tang lu sinza mi tlao piyo piya lai ti re. Sae gu sura tke mo bu le. Tke pong po piya ma kao ne su re. Piyo nae ma po uto piye. Tha ba ro le. Dane siya li ga turu go palu ajan miya pi lai lu le. Daro ti kan piyo. Ma pi ghe. Miya ma ma miya si ne sura lu. Ti sae gu go akang te po me turu ha. Turu akang te ma po nae ti ghe. Padu go ma ma piyo ba ne lu ma ta lu ba piya. Siya li ne piya. Siya li ne chanu cha ma. Pyo mea le saka shi gong lu la bia. Say ma su ba ne bia. Ti say gu gu turu akang te po nae ma po nae su ra. Chano ma pyo nae di lu ba. Turu kamiya ma le turu gong te ka dwe. Ti kai sa gu ao miyang lu nae ma pya ma mo. Liu wa ta ya ra ba. Ong lai ba ong bia. A chen da no ti ya le me bo bia. Chano le ma ii ma le ne bian ke ya wa do de. Siya li ga balu a chan bi lai da le ma ti bi me. Aku da lo ba ke li ma. Ma di miyane ti du lu ni ta gu ro chano ta di piu mi re. Dabian dawa mati minga le, tamien chapyo bira ne ee ma tukwa ta le shi ya. Tato bi kubata kuza lai dro no. Dani ma chanau le ame piu mi paro re. Mi, mi le kudalo apien toa la ji la. Paki sa niya shi ni le. O, chane lampai le sa kien nai bo, shuare go lai biro so o ni ya wato. Ba le, paikli ga duro karo ke bweji ao miyan bo, mingu wa me sui kai ni de su waro le. Dabo do dabo. Dawen shi lu jirui ka, gang shao ni ma ro. ลุงเอรุยะตระดาเดียวตั้งในตลาดกุญญีนี้อะไรปะต่อมาเที่ยงเอ็งโง่สักการ์มันล้นลุเช่นเอ็มเอาแต่เตะพิจารณาไปเมื่อเลยเสียลีบีไล่เตะจังกูที่จะล่ารำมูเจ้าเล่มาตีโจโจมพิวเย่โอ้ท่านเอ๋เสียลีกับลุเอจามยาปีไล่เล่มาตีอุนอไม่ยอมตีลามีไปกลีบพิจารณาเลยตาเฮ้ยฮู้ล่ะถ้าส่วนกูก็ตัวกูเลยพิจารณาบางกว่าสอดลีเว่ต้องสิกระเร็ตที่ดันเลวว่าเช่นี่อะไรกูเฮ้ยไม่เนี่ยกูก็ตัวก้า เลี้ยงยาเย็นจีไปหาที่ดันเลี้ยวว่าจะเลี้ยงลูกชายเลี้ยงหอบปูต่อสิกระมาเลี้ยงยาไม่เชียวสวยมิวไม่เชียวตัวเบาเสียงตีท้าบุกัสนาริมาสอนเองเฉยดันเอาตีเลี้ยงไม่ได้เว้ใครอยากกระโดดลูกตาบ้าว่ากันพงทารามาจีเจเน่มาตีเจมาเนสุรากุปูบีรอตีเจเน่มีเร่ไปคลีนยันเจตัดดีที่กันนี่กันรอลูเล่ดุยสุรากุปูบีรอตีเจเน่มีเร่ สอดีการอุดตุดูเต้นเต้จีกูใจเมกิสานิมีอาบิรอมมีเย่มาพยอนิยูลากูจุยกูตาตีจารามูจันโอเลกูจ้ากูเตยเน่อุดันจูเยมีรอเร่ยังยาซาตบีกูเลวัตฮาลูชามเรลาเซียลีเย่นักูจ้ามีมาพยเมเอเยโมจันโอเลซอจีเอมาชินัยลาวเตเชงอุมันสาวิทวาลาเกลัยปารอเร่จันโอแกงกาวมาเร่อพยอนตัวยันทวาลาเดซอจีเน่จันโอเตเตจีตูลูพยาบาร์เร่หออุดตุบีเบลเลบยา ผู้ชายที่ชอบบ้านมีงานอยู่เพลย์ไปกลิ่นรู้สิโอท่านเองมีโอกาสเราเกี่ยวกับยศเป็นพี่เอล่ะพี่บาร์เองอากูส่วนตัวเชื่อสมัยตุลีเตี้ยวพอการเมตุลีรังสัตย์ในใจวิอ๋อนู่นนี่ว่าไปกลิ่นพี่เราไงจ้ากันตุลีมาป้าจ้าล้วนเสมาพี่อุสุลาลูเฮ้ยแต่เป็นแม่คุณเราโอเคตัวบ้าวิอ๋อทับเพี้ยแต่ช้าอยู่อะไรก็ว่ามีโอกาสเราเกี่ยวกับลาจีจ้าเมสุวาโรท้าพ่อท้าพ่อเตะหัวปานลังกว่าประตูปีเรจันเลยเสียลีปีเรจันบ่
ဟုတ်လားဆရာလေးကဘလူးများအကြံပေးနိုင်လို့လဲအာဒါတော့ပြောလို့မပြောဘူးဗျဘိုက်ကလေးကဒါစီဂရက်တဲ့ဘသူမှမပြောရဘူးတဲ့မင်းတကယ်ပဲမပြောဘဲနေနိုင်မှာလားဆိုတာကြည်ရသေးရပေါ့စောကြီးရဲ့အဲမင်းနေလိုက်တာလှိုက်လေးနဲ့တောင်တွေ့တယ်ကွာမင်းတို့တော့မင်းနေသေးတယ်ပုံမလာတာကြာပေါ်တဲ့သူသူဟာအလုတ်တွေရှုံနေလို့လူမရောက်ပေမဲ့စိတ်ကတော့အမြဲရောက်နေပါတယ်လို့ဥတ္တပီကမပြောလိုက်ဘူးလားတကယ်ပဲဗျာကျွန်တော်ဒီလောက်မညံ့မအောင်စောကြီးရဲ့ပူပူတတလေးပြောလိုက်တာပေါ့အဲ့တော့သူကဘာပြောလဲအဲ့ဒါမင်းကိုပြောချင်တာပေါ့ကွာကောင်မလေးခင်ဗျလှုပ်ခနဲပြောလိုက်တယ်သူစကားသူစဉ်းစားမိပြီးတော့ရှက်ရှက်နဲ့ပြီးတော့တာပဲဟဲ့ကျွန်တော်ရဲ့ရိုက်ချက်ကစောကြီးရဲ့နှလုံးသားကိုဓာတ်ရိုက်ဟင်မှန်သွားပါတယ်ဟမ်းမင်းမဆောင်နိုင်တော့ဘူးရင်ရင်တွေတုံလိုက်တာဗျာဘာတွေပြောလိုက်လို့လဲယင်ဥတ္တပီဟင်ဟင်လို့အေးကွာလှိုက်လေးပြောလိုက်တဲ့စကားကမင်းကိုတော့ပြောပြချင်မရဲ့ဒါပေမဲ့ဒီစကားကမိန်းကလေးတယောက်ရဲ့အဆက်သိက္ခာနဲ့ဆိုင်နေမို့လားဒီတော့တော် secret အနေနဲ့ပဲထားလိုက်ရင်ကောင်းမယ်ထင်ပါတယ်ကွာအဲ့ဒါလို့တော့မလုပ်ပါနဲ့ဗျာတော် secret ပဲဖြစ်ဖြစ်မျိုး secret ပဲဖြစ်ဖြစ်ပြောပါဗျာဥတ္တပီကိုထိုင်ကြတော့ဆိုရင်လေကြတော့ပါမယ်နော်နော်ငါကတော့ငမားကြိတ်ကိုလာဟတ်နေပြီအလျှော်အတင်းပြရင်ကိုတိလိုတာကိုအစ်ထုတ်ယုံတာရှိပြီတော့မယ်ပိုင်ပါပဲညာညာစားတက်ပြီရဲ့အေးကွာမင်းလည်းတိတယ်မာတယ်ဟုတ်ဟုတ်ပါတယ်ဗျာဒါပေမဲ့တို့တွေအပေးယူတခုတော့လုပ်ရလိမ့်မယ်ဘာပါလဲဗျဆရာလေးရဲ့တော့ secret ကျွန်တော်ကိုပြောပြကျွန်တော်ကလှိုက်လေးရဲ့တော့ secret မင်းကိုပြောပြမယ်ဘယ်နဲ့လဲဟာလူလေကြီးကျွန်တော်စကားကြောင့်စောတင်မောင်ကငြိမ်ချသွားပါတယ်ဆုံးဖြတ်ရခက်နေရန်ဖြင့်စဉ်းစားနေတာကနှစ်ဖူးမှချွေးများပင်ကြဆင်းလာပါတော့တယ်။ပုံပြက်ပန်းပြက်ဖြစ်နေတဲ့စောကြီးရဲ့မူရာကိုကြည့်ပြီးကျွန်တော်လည်းကျေနပ်စွာပြုံးလိုက်မိတယ်။ကိုးစီတဲ့ရောက်မှတော့ကန့်ချက်ဖြင့်အပိုင်ကန့်သွင်းရုံသာရှိပါရဲ့။အေးလေဒါကတော့မင်းတဘောပါကျွန်တော်ကတင်းမတိုက်တော့မအောင်။ကဲကျွန်တော်သွားပြီနော်။ငမားကျိုးကိုလျှော့ပေးရမှဆောင်ဆွဲလိုက်တဲ့ဤပြူဟာကိုတုံးပြီးကျွန်တော်အသာလှည့်ထွက်ခဲ့ပါရဲ့။ဦးရဖရဖြစ်ခေါ်လိုက်မဲ့စောကြီးအတန်ကိုနားဆွင့်ရင်မင်းဘလောက်တောင်ခံနိုင်မလဲစောကြီးရ။ခြေလန်းတို့အတန်လန်းမေးသည့်တိုင်စောကြီးရဲ့ခေါ်တန်းကိုမကြားရပါဘူးစောကြီးဟာကျွန်တော်နဲ့ဆန့်ကျင်တဲ့အရက်ကိုရှင်းကော့သွားနေတာကိုတွေ့လိုက်ရှာပါတော့တယ်အထင်းနဲ့မြန်ပါစင်အောင်လွှဲရပြီမို့ကျွန်တော်ကပဲရှော့ပေးကစောကြီးနောက်ကိုပြေးလိုက်ရှာတယ်ငါးကြီးနောက်တန်ငါးတဲ့ကပြန်လိုက်နေရပြီပေါ့လေစောကြီးရေဒီပေါင်းကမင်းကတကယ်ပဲလှိုက်စကားကိုမသိကြံဘောဟုတ်လားသိတော့သိကြံတယ်ဗျာဒါပေမဲ့မသိရလဲကြားမဟုတ်ပါဘူးလို့ကျွန်တော်စဉ်းစားမိလို့ပါဟမ်ဘာဖြစ်လို့လဲဟာဘာဖြစ်ရမှာလဲ။လှရစကားသိုံနဲ့ဘာလုပ်လို့ရမှာလဲ။ကျွန်တော်နဲ့လှရညားရစေမဲလို့ဥတ္တပေကအာမခံနိုင်လို့လား။အာဒါတော့ကွာကွာ။အဲ့ဒါပဲလေဗျာ။ဘာမှမသိရတဲ့လှရစကားကိုနားထောင်ဂျင်နာနဲ့လျှော့ဝှက်ချက်ကိုပြောလို့မဖြစ်ဘူးဗျာ။ဘာဖြစ်လို့လဲဆိုတော့ပြောမိရင်ဒီတသက်မိမမရပါစေနဲ့လို့ကျွန်တော်ကချိန်ထားရတာသိရလား။လူလေကြီးပိုက်ကလေး။ဒီတော့ဒီစကားလေးကြားရုံအတွက်နဲ့တော့ဒီတသက်မိမမရမယ့်အဖြစ်မျိုးအရာမခံနိုင်ဘူးပြောသိပြီလား။လန်းကဆုံးနေပြီကိုထက်အကွက်ပုံမြင်တဲ့ဘိုက်ကလေးကြောင့်သူတို့ရဲ့တော် secret ကြီးကိုသိဖို့လမ်းမရှိတော့တာမို့သူတို့ပြောတယ်လို့ပဲစောင့်ယုံမှတပါတခြားမရှိတော့ပါဘူးလူဆိုတာကလည်းအတ္တသမားဖြစ်တော့လေကိုသိချင်တာကိုမသိရတဲ့အတွက်ကျွဲမိတူမိတာကတော့အမှန်ဒါကြောင့်လေသူတို့မောင်နှမဘာတွေလို့ဘာတွေဖြစ်နေကြတယ်လဲကိုတခေါက်မှမမေးတော့ပဲပေလျက်ကံပြစ်ထားလိုက်တယ်ဒင်းတို့ထိုင်နေဒင်းတို့ကံမယ်ဟောစနေသားစိတ်ကြီးတယ်အရေးကြီးတာကလမ်းပြီးအောင်ခင်နိုင်ဖို့သားလန်းကလည်းမပြီးသေးပါဘူးပြဿနာကတက်လို့ရတော့ဒင်းတို့ကိုထိတ်တွန်းခတ်ဖို့ပါကျွန်တော်စဉ်းစားထားပြီးသားဒေါသဒေါသဒီလိုနဲ့ကာရာအိုကေညကာလာကိုရောက်ရှိခဲ့ပါတယ်သူတို့အကြံဘလောက်ကောင်းတယ်တော့မသိဘူးရွာနီးချုပ်ဆက်ကပါလက်များပြေလာအားပေးကြတာကိုတွေ့ရပါတော့တယ်ဒီလိုနဲ့သူတို့လူငယ်များရဲ့အရေးချင်းကိုပြတဲ့အနေနဲ့ကျွန်တို့ထံကိုဘာအကူအညီမှမယူဘဲလုံခြုံရေးကအစားသူတို့ဘာသာတောင်းယူထားကြတယ်လူချမ်းအိုက်တင်ဖန်ထားမှမွေးရရန်ကလက်တရင်စုဖို့ရန်ဖြစ်မပြူရပုံကလာတာကောင်းဝေတာတကြီးပါဝင်ကျွန်ုပ်တို့လူကြီးများကိုလည်းဖိတ်ကြားထားပါရယ်ကျွန်ုပ်တို့လည်းအကဲခတ်တဲ့အနေနဲ့ကြောက်ရောက်ချီးမြှင့်ကြရတယ်သုံးစားမရလို့ကတော့အားလုံးထိတ်တုံးတာမှဟောကြောက်ရောက်ချီးမြှင့်ကြတဲ့အပရိသတ်ပေါင်းခင်ဗျာကျွန်ုပ်တို့ကြုံတိုင်းလူငယ်လေးများရဲ့တည်တခြင်းပြောပြမှုနဲ့တည်တရုပ်ဖို့အစီအစဉ်စတင်ပါပြီခင်ဗျာအခုပထမဆုံးပြောပြမဲ့သူကတော့နဂတ်ပြန်မွေးမြူရေးချန်ပိုင်ရှင်အတီးဖြစ်ပါတယ်ခင်ဗျာအတီးကနေ့စဉ်မြင်နေကြဆွပြဲပေါင်းမီတူနေမဟုတ်တော့ပါဘူးပိုးအင်ကြီးပိုးပေါင်းမီနဲ့ပြောင်ပြောင်လက်လက်ဖြစ်နေပါတော့တယ်ရင်းနှီးကြွလာမိတ္တဟာချမ်းသာကိုစိတ်မိကြပါစေလို့ဝါကိုတီးဆိုမဲ့တခြင်းကတော့လာဝင်းလေးနဲ့တူတဲ့ဝါကိုလာခွေတဲ့အတီးကတပုတ်သေးတာရတဲ့သူ့ကြိုက်ဆုံးတခြင်းကိုအမှုရပိုင်ပိုင်နဲ့ဖြောပြနေပါတယ်စကားမပြတာကလွဲလို့အဖြတ်တောင်မှန်မှန်နဲ့
ပြောပြသွားတာမို့ပြိသက်တွေရဲ့လက်ကုတ်တန်ကစုညာနေပါတယ်ဒီမှာကြားပြစီစဉ်ပြတယောက်ပြောပြသွားတော့ကာလာတာကဝေတာပဲဖြစ်ပါတယ်သူကလည်းဘယ်ညမာလူများကြိတ်ကြံနေလဲမသိဘူးလုံချုံဤတောင်ဝင်တန်လန်းကြီးနဲ့ကမန်းကရန်စင်မော်တက်ရင်နဲ့ရှင်ဖွင့်လာဟန်တူပါတယ်အတန်ကမဆိုးပေမဲ့လေစိုးရာကတချင်းစာသားကိုမိနေခြင်းဖြစ်ပါတယ်တချင်းကိုရတော့လေပြိသက်စင်အရှိန်ကိုလန့်ပြီးတော့မိနေဟန်ရှိပါတယ်ပန
ဖြစ်လို့ကောင်းနေတော့ကိုရကြီးလဲနေတယ်လို့ပေါ့လေပရိသတ်ကဝိုင်းဆိုကြတယ်ကာလာသားများစုရတဲ့တစ်ချက်မို့ဝိသားပဲစူးစရာမလိုတော့ပဲပရိသတ်ဆိုတာနဲ့တစ်ချက်ကဆုံးကန်းတိုင်တော့ရေဟင်ပြီးသွားပြီပရိသတ်ရဲ့ပတ်တုံးမရတဲ့ရှင်မောတက်များနဲ့တူဝိသားကရှက်ရှက်နဲ့စင်ပေါ်ကနေပြစင်းသွားပါတော့ရေစူးချင်းဦးဒီပါစက်စူးချင်းဦးနမကြီးအစိုးရတို့ရဲ့ပွဲမှာပရိသတ်ကလိုက်ဆိုတဲ့ပုံစံမျ
ကိုစိုးကျင်းမေးစိုးကျင်းတို့ရဲ့နဝင်းပြန်ဖြစ်တဲ့မဖြစ်တဲ့တခြင်းဖြောပြမှုတွေကိုအတန်းကြာနားဆင်ပြရနောက်ဟုတ်ကဲ့ခင်ဗျာကြွားရောက်ချင်းမြင့်ကြတဲ့ပရိသတ်ကြီးများအပြောင်းလဲအနေနဲ့မျက်စိပရာတာအရာတာတမျိုးဖြစ်အောင်ယခုတင်ဆက်မှာကတော့စုံတွဲတေးတယုတ်ဖို့အစီအစဉ်ဖြစ်ပါတယ်ခင်ဗျာဒီအစီအစဉ်ကိုတင်ဆက်မနေရမှာတော့တူတူကြကြလေးဖြစ်အောင်ကျွန်တော်တို့ကတမျိုးလေးစီစဉ
တွက်လဲဆိုတော့ဂျုံရကြရတဲ့ချင်းမှာအတုံးတော်ခံနိုင်တဲ့ဂျုံတိုင်းသားတွေရဲ့အမှုပညာအရေးသွေးကိုပရိသတ်ကြီးကိုတက်တည်ပြနိုင်မှုပဲဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်အခုအလှည့်ကျတဲ့ချင်းနဲ့တရုတ်ဖို့ကြမယ်သူနှစ်ယောက်ကိုမင်းနိုင်ပြီးတော့ခေါ်ပါမယ်။မင်းနိုင်ရမှာကုညီပေးရန်အတွက်ကိုအာနိုးလာမှုကကုညီပါလိမ့်မယ်။ကုအုံးမှာဟုတ်ကဲ့အခုဆိုရင်အလှည့်ကျတဲ့ချင်းကိုနိုင်ပါပြီခင်ဗျာ။တချင်းလေးကပါတယ်ဩဟုတ်ကဲ့စတော်ဘယ်ရီချစ်သေးရှင်ပါတယ်ခင်ဗျာအဲ့ဒီတချင်းကိုတရုတ်ပေါ်မယ်အမျိုးသားတရုတ်ဆောင်ကိုမင်းနိုင်ပါမယ်စောကြည့်ပါတယ်ခင်ဗျာလူပြိုကြီးစောတင်မောင်းနေခင်ဗျာအမျိုးသားတရုတ်ဆောင်ပြီးတော့အမျိုးသမီးတရုတ်ဆောင်ကိုမင်းနိုင်ပါမယ်ဘသူများဖြစ်လိမ့်မလဲခင်ဗျာလိုက်လေးပဲဖြစ်ဖြစ်ပူဆွေးမိလေးပဲဖြစ်ဖြစ်ဖြစ်ချင်ဖြစ်ပြွန်တစားဆုံဆုံဟုတ်ကဲ့ပြွန်တစားဆုံဆုံပါတယ်ခင်ဗျာတေဟာပြုံးနေတဲ့စောကြည့်မျက်နာကနီးရဲနေပြီမနီခဏယူလာရှုပါတော့မောင်းလေးစောကြည့်ဖယားလိုက်လေပူဆဲမိနောက်ဆုံးအပြူချောလေးတစ်ယောက်နဲ့တွဲရလူတွဲရညာတေးတယုတ်ပေါ်စီစံမှာပါဝင်မိတဲ့စောကြီးမှာစင်းပြေရန်ချီနှန်းကိုအသာပြန်ပါတယ်မရဘူးသူအရိတ်ကဲကိုရှိမ့်မိလိုက်တဲ့ဆုံဆုံကသူ့ခါကိုဆွေကနေပွေချီပြီးပရိသတ်ကိုခါညွန်ဂါရပြူလိုက်ရပရိသတ်ကဝေါကနေပွေချသွားပြီးလက်ခုပ်တန်တွေစီးသွားပါတော့တယ်မင်္ဂလာပါရှင်စတော်ဘယ်ရီချယ်ရီရောရင်တော်တန်ရောလို့ပင်พอเยมาปาเดียวเทด้วยกาทาวเซนเฉิงมากวยตุกอยาปีลิสิมาเนียนตาซาปาเรโฮเตยเปียวเรม้มาบาตากอเอลิเช่ชีวีวีโกกาวเนมาจาจาเลรีเดปีมาปีมาเกรอมูจาบาโอโอไตไตบาเมเตยบาบีพยาစောကြီးတော့ဘလို့ရှိမလဲမသိဘူးပရိသတ်ကတော့အားရလုံးလုံးထင်တယ်ဒီလိုက်မှုန့်လိုက်လက်ကုတ်တန်လက်ကောက်မှုန့်တန်တို့ကမိုးရံထိတိုင်သွားပါတော့တယ်ဒီလိုနဲ့တေးတယုတ်ပေါ်လေးပုတ်ပြီးတဲ့အခါမှာကာရာအိုကေအလှည့်တင်ဆက်ပြန်ပါတယ်ယခုတကအလှည့်ကျသူကတော့နိုင်ငံကျော်မိုးစိုးကြီးမြန်ရစာတွတ်ပေရဲ့တပည့်ကျော်ဘိုက်ကလေးဖြစ်ပါတယ်ခင်ဗျာဖခင်တပည့်မကောင်းဆရာကောင်းဖြစ်တော်မှာပဲကျညာတန်အဆုံးတန်မှာဆင်းအောင်မှာမိကိုရဲဦးတက်လာပြီးတော့ဘိုက်ကလေးရဲ့အသက်နှစ်ကြီးကိုကြားလိုက်ရပါတော့တယ်။မိကိုမြောင်ဆဲသွားချိန်မှာတော့တွေးလိုက်ရတဲ့ဘိုက်ကလေးရဲ့ရုပ်သွင်ကြောင့်ကျွန်ုပ်မှာဒေါသလေးထွက်ရှက်လေးရှက်မိရကဒင်းကိုနရင်ပြေးအောင်ရင်ထိုင်ရမှထားတဲ့အထိဖြစ်မိပါတော့တယ်။ကျွန်ုပ်ရဲ့အခြေအနေကိုအကဲခတ်မိတဲ့တကြီးကအစွဲမြန်လိုက်လို့သာဒင်းတက်တာသွားတယ်ဆိုရမယ်။ဥတ္တပိစိတ်ထိတ်ပါဗျာ။ဒါလန့်လူတွက်လေလန့်လူလန့်လူကျွန်ုပ်နရင်မအုပ်ပေနေနိုင်ပါမလား။သူ့ပုံကိုသာကြည့်ပါလို့။မျက်မှန်မဲနကစပင်တွေကထိုးထိုးထောင်းထောင်းဝတ်ထားတဲ့အင်ကြီးကအယူကောင်းပုံနဲ့ကြက်တရေဘလို့လို့ရှိမလဲအစိုးဆုံးကတော့အောက်ပိုင်းအောက်ကန်ဘောင်းမီမှာလွဲလို့ဘာမှမရှိဘူးလက်ထိဖနက်ကကျွန်တော်ရဲ့တော်စီဖနက်ပရိသတ်ကြီးခမညာကျွန်တော်ရဲ့ဝတ်စားစင်မှုကိုချိပြီးဘိုက်ကလေးတယုတ်ပြတ်တယ်လို့မထင်လိုက်ကြပါနဲ့ခမညာစောစောကစောကြီးဝတ်ထားတဲ့ဖနက်နဲ့ဘောင်းမီကသူနဲ့ကျွန်တော်ဆက်တူဝဲထားတာပါအဲ့ဒါတယောက်တလေစီဝတ်ဖို့ကချွတ်မပြေးပဲထွက်ပြေးသွားလို့ဆရာတော်ဖနက်ပဲပြေးစီးပြီးတော့
တက်လာခဲ့ရတာခွန့်လွတ်ပါခင်ဗျာလူရှုပ်တွေကျွန်တော်သဘောပေါက်ပါပြီစောကြီးကပြွန်းတစားဆုံဆုံနဲ့တွဲပြီးတရုတ်ဖော်ရမှာမချိမဆန့်ဖြစ်ရုံသာမကရှက်လဲရှက်ဒေါလဲပွားသွားပြီးဘောင်းမီချွတ်မပြီးခဲ့ပဲနဲ့ပြန်သွားခဲ့ခြင်းဖြစ်ပြီလိမ့်မယ်ဒါဆိုရင်တော့လေတမင်တရုတ်ပြတ်တာမဟုတ်လို့ခွန့်လွတ်လိုက်ရမယ်မျက်နာကဟိုမဲ့တီးရွဲ့လက်တွေကလည်းဟိုပုတ်တီးတက်နဲ့ဖြောပြမှုကစနေပြီမူရင်းဆိုတော်ရဲ့အတန်နဲ့ဟန်ကိုမကြည့်ဘူးပေမဲ့ဒင်းတန်နဲ့ဒင်းဟန်ပန်ကိုမြင်ကြားနေရတာမှဖြင့်ကျွန်တော်ကဝစ်ကြီးလာပြီတဲလို့တွေးမိပါတော့တယ်။ပရိသတ်ကဘလို့သဘောရှိတယ်လဲမသိပေမဲ့ကျွန်တော်ဖို့တော့တချင်းမြင်မြန်ပြီးပါစေတော့လို့သာအခါကားဆုတောင်းမိပါတယ်။မျက်စိဝတ်နားဝတ်တဲ့နေဆိုတာဒါမျိုးထံပါတခုတော့ပြောစရာရှိတယ်။ဂီတပွဲများရဲ့ပုံစံအတုခိုးကမိကိုများတဝေဝေနဲ့မို့အမြင်ဆန်းတယ်လို့ရှိနေတာကတော့အမှန်ပဲ။မိကိုလုံးမြကတကြောပြန်ထွက်လာပြန်ချေပြီသို့တော်ဒီတခါထွက်လာတဲ့မိကိုတွေကခပ်ပပမဟုတ်ပါဘူးအစုံလိုက်အလုံးလိုက်ထွက်လာကြရာမကြမီဘိုက်ကလေးကိုဖုံးကွယ်သွားပါတော့တယ်မျက်စိရောနားပါနှိပ်စက်ခံနေရတော့ယခုတော့တခုတက်တာသွားတာမို့ကျွန်တော်လည်းခက်ကောင်းကောင်းလို့တွေးနေမိစဉ်ဝတ်တခုတော့ကျွတ်သွားပြီဘိုက်ကလေးရဲ့ချောင်းစိုးတန်တဟုတ်ထွက်ပေါ်လာပြီနောက်ဆုံးမှမိကိုတန်မခံနိုင်တော့ဟန်ဖြင့်စင်ပေါ်မှပြင်းစင်သွားရတဲ့တပည့်ကျော်ကိုဝမ်းမြောက်ဖွယ်ရာတွေ့လိုက်ရှာပါတော့တယ်။ရခုတကတေးတယုတ်ပေါ်နဲ့ဖြောပြီးမဲ့တချင်းကတော့နှစ်ကိုတူချက်သမျှပဲဖြစ်ပါတယ်။မဲကြသူများကတော့တာတေးနဲ့ပန်းမုံပါတယ်ခင်ဗျာ။တချင်းကနှစ်ကိုတူချက်သမျှတယုတ်ပေါ်ကြမဲ့သူများကတစောင်းစီးနဲ့မျက်ကြီးဖြစ်နေကြတယ်။ဦးရန်ဝင်းနဲ့ဦးတင်ွယ်ရဲ့သားနဲ့သမီးတို့ရဲ့တိုက်ပဲတိုက်ဆိုင်လွန်ပါတယ်။လူကြီးများသဘောကဘလို့ရှိရှိဖူးစာမှန်တာမို့တတဘာကီနတ်မင်းကိုရိုင်းမနေတာတော့ပဲ။ဒီလိုဖြစ်အောင်ဖန်ဆင်းလိုက်သလားမပြောတတ်တော့ပါဘူးဥတင်တွေရဲ့မျက်နှာကပြုံးပြီးနဲ့ဦးရံဝေးရဲ့မျက်နှာကတော့ခရမ်းကျင်တဲ့တပွဲရဲတွန်နေပါတယ်တတန်လုံးတယုံတူစရာမလိုတော့ဘူးအပြင်မှာလဲချစ်သူတွေဖြစ်နေကြတာမို့တာတိရဲ့တယုံစာမှုတွေကပြည့်ပြည့်လှပေးရကာလာသားပြိတ္တပေါင်းကလက်ခုပ်မှုခြင်းလက်ခုပ်တီးခြင်းအားမလို့အားမရခြင်းနဲ့အားပေးအားမြောက်ပြုခြင်းတို့ဖြင့်အားပေးနေကြရခါကိုဖက်ပြီးတော့မှုမွေပေးပါတော့လားတာတိကွာကြိတ်ထားကြတော့ဥယျံဝေလည်းတီးခံနိုင်စွမ်းမရှိတော့ပဲစောင့်ကြည့်အောင်ကြည့်နဲ့ပြန်သွားပါတော့တယ်ဒီလိုနဲ့အစီအစဉ်များကိုတင်ဆက်လာတာကအာယုံမင်းကျင်းလို့ခြေပြီးအိတ်တော်မယ်အစကဒင်းတို့ကိုအထင်ကြီးစိတ်မရှိပေမဲ့ယခုညသူတို့ရဲ့တင်ဆက်မှုကပရိသတ်ထပြန်မသွားအောင်ဆွဲဆောင်နိုင်စွမ်းရှိတာကိုတွေ့ရလို့စိတ်ထဲမှာအနည်းငယ်တော့ချီးကျူးမိပါတော့တယ်ဒါပေါ့လေဆရာကောင်းတပည့်ဆိုတော့လေပန်းကောင်းပန်းနိုင်ပြီမှာပေါ့ယခုနောက်ဆုံးအစီအစဉ်လေးနဲ့တင်ဆက်မှာကတော့ပရိသတ်ကြီးအမျော်လင့်ကြီးမျော်လင့်နေတဲ့နာမည်ကျော်များပါဝင်တဲ့တေးတယုတ်ဖို့ရင်းဖြစ်ပါရခင်ဗျာ။ရန်ကျဲရဲ့ကြီးညာတန်ဆုံးမှာတော့ပရိသတ်ကြီးရဲ့တခဲနဲ့ဩဘာပေးလိုက်တန်ကဘဝတိတိုင်ညံသွားပါတော့တယ်။ဟေးဟေးလို့မဟုတ်ဘူးပေးတော့အောင်လေ။စူပါရီလာပြီစူပါရီလာပြီအလကားရတိုင်းကြည့်တဲ့ကောင်တွေမှတ်လို့ဒီမှာယွာနီ60ကလူများကိုဆွဲဆောင်နိုင်ရန်အတွက်သူတို့ကနာမည်ကြီးအမှုပညာတွေတချို့ကိုငှားရမ်းခဲ့ဟန်တူပါရ။အတော်နှုတ်နှုတ်နဲ့ကောင်တွေဘသူတွေကိုငှားထားတယ်လဲဆိုတာတော့မသိလိုက်ရအောင်။အေးရရှိလာမယ့်ငွေကြေးကရောနမဲကျော်တို့ရဲ့တယောက်ဆောင်ကြီးကိုပင်ပြနိုင်ပါမလား။ဒူများတော့မထင်ပါကွယ်။ကိစ္စမရှိဘူး။ဒါကကျွန်တော်တို့ပူရမယ့်ကိစ္စမဟုတ်ဘူး။သူတို့ကိစ္စသား။လမ်းပြီးအောင်ပြီးမြအောင်လုပ်နိုင်နေဆိုရင်သူတို့ကိုချီးကျူးပြီးတော့ကိုကနမဲယူလိုက်ရုံသား။ကိုယုတ်ကြရဖြစ်ခဲ့ရင်တော့သူတို့ထိုင်နေသူတို့ကံပဲ။ဘလို့ပင်ဖြစ်ပါစေနမဲကျော်တယောက်ဆောင်တွေကိုအရှင်းလက်လက်ကြီးတွေးကြရတော့မှာမို့ကျွန်တို့တို့လူကြီးတက်တိုက်လေမျက်တောင်မခတ်တန်းရှိနေကြပါတော့တယ်။ဘူးလေးလေတင်စာဝင့်ကြော်လေးလားတင့်တင့်ထွန်လေးလားဒီကနေ့စူပါတို့တရုတ်ဖော်မယ်ဒေးတဲ့ချင်းကတော့ဒီအရွယ်တင့်တင့်တို့အရွယ်ဖြစ်ပါရယ်ခင်ဗျာ။တချီမှာတော့အိန္ဒြေကြီးစွာလုံနေတဲ့တကြီးပင်လက်ခုပ်လဝါတီးပြီးတော့ဩဘာပေးတယ်လို့လူကြီးမင်းတချို့ကလည်းငယ်စိတ်ငယ်သွေးဝင်သွားဟန်ဖြင့်လက်ခုပ်တီးယုံသားမကလက်ခောက်များပင်မှုတ်လိုက်ပါတော့တယ်။လိုက်ကစားကပွင့်နေပြီ။လိုက်ကအမဝဲစူပါနမဲကျော်စုသူများကိုမြင်တွေ့လိုက်ရတဲ့ခဏဝဲကျွန်တို့လူကြီးတစ်တိုက်ကပါဇက်အဟောင်းသားဖြစ်သွားပါတော့တယ်အမလီမဖြစ်ခဏယူလားရှုပါလောစူပါစုသူများကတကြီးကြော်တော်ရွှေရင်မသိမြင်ဥဆောင်နဲ့ရွာလူကြီးများရဲ့မိမတစ်တိုက်ဖြစ်နေရမဟုတ်ပါလားကျွန်တို့တစ်တိုက်ကပထမတော့ပါဇက်အဟောင်းသားအတန်ကြာတော့ဒေါသမြင်ချောင်းချောင်းထွက်ကြရရပါတော့တယ်ဒါကျွန်တို့ကိုအဆက်ခွဲတာပဲတကြီးဟုတ်ပါဗျာမြူးကြွားတဲ့တေးတန်တဲ့အတူမသိမြင်တို့တိုက်မှလည်းပြီးပြီးအပြူကလေးများလို့ခုံပေါက်မြူးကြွားကပြဖြောပြနေတော့ရပရိသတ်အပေါင်းကအားပေးမှုကဝဝကွယ်စူညံနေပါတော့တယ်အဖြစ်မှန်ကိုကျွန်ုပ်တွေးစားလို့ရပါပြီဂျော်နီချုပ်ဆက်မှလူများလာကြည့်ရင်ဆိုတာကသူတို့စိတ်ဝင်စားတဲ့လူများပါဝင်မှဖြစ်မည်မဟုတ်ပါလား
ငွေကြေးအရနာမဲကြီးအနုပညာရှင်များကိုငားရံဖို့ကလည်းမဖြစ်နိုင်တာမို့ဒီနေ့တကြောမှာလူတိအများဆုံးဖြစ်တဲ့ကျွန်တော်တို့ဘွဲမှာပါဝင်ဖို့ဘိုက်ကလေးကစီယုံတည်ရမှောက်ပါလားကျွန်တော်ကညံစံခဲ့တဲ့အခါသူတို့ကြံရမရဖြစ်ပြီးဆရာလေးဆိုသွားပြီးတော့အကြံဉာဏ်တောင်းခဲ့ကြရမှောက်ပါလားဒီမှာဆရာလေးကနိုင်ငံကျော်တုတ်ပြီးမပါနိုင်တော့လေတုတ်ပြီးကတော့ပါရင်ဖြင့်လူကြီးလောက်တယ်လို့အကြံပေးခဲ့ပ
ဝင်ပါတော့မလဲအခုတော့တွေးမိပြီပေါ့လေဒီတရင်ကိုဘိုက်ကလေးတို့ကလည်းဂျွာနီချုပ်ဆက်မှာတိုးတိုးတိတ်တိတ်ဖြန့်ချီခဲ့ကြရန်တူပါတယ်တကြီးကတော့တုတ်ပီကတော်တို့ကိုယ်တိုင်ပါဝင်အတုံးတော်ခံမင်းဆိုတော့လေလူမစီဝင်ပဲရှိပါမလဲတော့ကတော့กว่าစီကတော့กว่าသူတို့အပေါ်အထင်မကြီးတဲ့စိတ်တိလို့တာကိုမတိရလို့ကြွေးမိတူနေတဲ့စိတ်တို့ဖြင့်သူတို့ခြေလမ်းများကိုလစ်လို့ရှုမိခဲ့တဲ့ကျွန်ုပ်ရဲ့အားနည်းချက်ပင်အခုတော့ကွဲပြီးအရှက်ကျွန်ုပ်တော့လုံးဝသိမခံနိုင်ဘူးကွာဘဲ့နဲ့ကိုယ်တက်အရွယ်ကမှမထောက်စင်ပေါ်တက်ပြီးတော့ဒိုးဒိုးဒွန်းလုံးလောက်ရတယ်လို့ဟုတ်ပါတကြီးရတကယ်ဆိုဗျာကိုယ့်ရဲ့ဂုံတိတ်ခါနဲ့လူယူသေးရှင်ယူသေးအောင်နေရမှာမဟုတ်လားခုတော့ဗျာရိုးသူမရှက်မြင်သူရှက်ဆိုတာလို့ဖြစ်နေပြီရှက်เสียရပဲရှက်เสียရပဲအဲခမရတို့ကိုကျုပ်တခုကြိုးပြောထားလိုက်မယ်နော်ကျုပ်ကိုဝင်ဆွဲဖို့ဘယ်သူမှမကြိုးစားကြနဲ့နော်ဝင်ဆွဲတဲ့သူထိတ်တုံးပဲလက်ပဲလွန်လို့ခြေပဲလွန်လို့ဒီမိမကိုကောင်းကောင်းဆုံးမမရအောင်မယ်ဟုတ်တယ်မှန်တယ်မိမမကောင်းယောက်ျားကောင်းဆိုသလိုကျွန်ုပ်တို့မိမတွေကိုလည်းကျွန်ုပ်တို့ဆုံးမရမယ်ကို့အနေနဲ့ဆိုရင်တော့မသိမြင်ကိုပြဿနာရှာဝင်မှာမဟုတ်ပေမဲ့ရခုတော့တကြီးကိုယ်တိုင်ကောင်းဆောင်ပြီးမို့ကျွန်ုပ်တို့လည်းရင်ကော့ပြီးတော့ခြေတက်ခဲ့ကြပါတော့တယ်မသိမြင်လို့ကန့်ဆိုးချေပြီးကျွန်ုပ်တို့စင်နာအရောက်သူတို့ကလည်းတချင်းပြီလို့စင်းလာတာနဲ့တူတော့တယ်။ထားကြည့်အောင်မဟဲ့ရွှေရင်ဟဲ့ဘာရောဟုတ်ပြီကွာ။စာကလေးကရင်တကူးဆိုသူလိုဖြစ်ရကြပြီ။ဟုတ်တိပတိပြင်းမောင်းတင်လာတဲ့တကြီးမှာဒေါ်ရွှေရင်ရဲ့ခုနှစ်တန်းကြီးအောက်ဝဲခွေးရကြီးလှဲနှင်းတယ်လို့ဖြစ်နေပြီ။အဲဟိုလေးဟိုရှော့ရမယ့်ချိန်နဲ့မောင်းတော့ပြီမို့ကျွန်တော်လည်းတကြီးကိုအားပေးအားမြောက်ပြုတဲ့အနေနဲ့လက်နဲ့တွင်တွင်တူတယ်။တူတဲ့လက်သာတူဝင်သွားမယ်တကြီးကတော့အီးအဲကနေမတက်တော့ဘူး။အားကိုရပါပြီတကြီးရဲ့ပေါ့လေ။ကောင်းဆောင်လို့သူကအာကိုမရတော့မီမို့လူစန်းကောင်းများပေါ်လာအောင်မလားဆိုပြီးတော့ကျန်သူများကိုစေငို့တယ်တော်လေးစသူတို့နဲ့မဆိုင်တယ်လို့ဟိုကြီးဒီကြီးလုံနေကြတာကိုသာအာရဖွေရတွေးလိုက်ရှာပါတယ်မဟာပုရိသတို့ဂုံတိတ်ခါတိကိုက်တော်မယ်အရေးပေမို့ကျွန်တော်လည်းဒီပွဲကိုဝင်ရွှဲရတော့တယ်ဟေ့သေးမြင်ဘာရောဒါမင်းတို့ဘာလို့ကြလဲကွာဟေ့ဘာလို့ရမှာလဲကတာလေကတာကတာရှင်းမတွေ့ဘူးလားတွေ့တယ်ကွာတွေ့တယ်ဟုတ်ပြီဟုတ်ပြီတွေ့လို့လည်းပြောရမှာဟေ့မင်းတို့လောက်ပုံကလည်းကျွန်တို့ရဲ့ဂုံတိတ်ခါတွေကိုထိခိုက်တယ်ကွာနားလေလားပြီးတော့မင်းတို့အသက်ရွယ်တွေနဲ့ကွာမင်းတို့မလို့မရှက်တယ်ဟွန်းဘာတော့ရှက်ရမယ်ဟုတ်လားနေစမ်းမအောင်နေစမ်းမအောင်ရှက်ရမှာကရှင်းတို့လားကျွတ်တို့လားဆိုတာစဉ်းစားပြီးမှပြောစမ်းမှာတော့ဟာကျွန်တို့ကဘာလို့လို့ရှက်ရမှာလဲရှက်เสียဘာကမ်းမှမရှိဘူးကွာလူငယ်တွေရက်ကျိုးရွာကျိုးတဲပိုးပို့လောက်တာဟိုရှင်တို့လူကြီးတွေကမဆိုင်တယ်လို့ချောင်းတောင်းတောင်းကြည့်နေတာကမှရှက်เสียမှောက်ကူလားအဲ့ဒါလိုဖြစ်မှာဆိုလို့အကူကြီးတောင်းတော့လဲပြောင်ပြောင်ပဲကောင်းဆောင်ကြရရှင်တို့ကမှရှက်เสียမှာမဟုတ်ဘူးလားရှက်ပွဲဟုတ်တယ်ဒီကိစ္စကိုရှင်တို့ကောင်းဆောင်နေတာကိုကျုပ်တို့ကကြေနပ်ကြတာမဟုတ်ဘူးနားလေလားဒါပေမဲ့ရှင်တို့လည်းလုံနိုင်တဲ့လောက်တော့လုပ်ခဲ့ကြတာပဲလေဆိုပြီးနားလေမှုနဲ့မပြောဘဲနေခဲ့တာကိုရွာအကျိုးဆိုတော့လေရှင်တို့ကောင်းဆောင်နိုင်ပေမဲ့ကျုပ်တို့မှမနေတာလို့နိုင်တဲ့ဝင်ကိုဝင်ထမ်းကြတာရှင်သိရလားကျုပ်တို့မကြေနပ်နိုင်ဘူးလုံးဝမကြေနပ်နိုင်ဘူးအိုးကြပါတယ်ရှင်တို့ကမကြေနပ်ဘူးဆိုရင်ချက်ချင်းကိုရှင်းရမှာကြေနပ်တယ်ဟဲ့အာနုရှက်စားတကြီးကတော့ခုပွဲရဲ့အောင်မြင်မှုကလူငယ်တွေနဲ့ငါတို့တွေရဲ့စွမ်းဆောင်ချက်ပဲဖြစ်ပြီးကျုံတိုင်းရွာရဲ့လူကြီးမင်းတွေမပါဝင်ကြအောင်အခုတက်ပြီးကြီးညာစံဒုက္ခမှာပြုထုဖြစ်တဲ့နဲ့အတန်ထွက်လာတယ်ဟဲ့ဟဲ့အဲ့ဒါလိုကြီးညာလိုက်ရင်တိတ်ခါကြရစရာတွေဖြစ်ကုန်မှာပေါ့အာနုမင်းတော့မကြီးညာနဲ့ဟဲ့ကောင်အာနုနေငါခိုင်းတာမဟုတ်ပေါ့လေမင်းမင်းလုံရရင်လုံကြည့်ငါကြောင်းသိရင်နော်အာနုခင်ဗျာစူးကြမှာဘုကပါမှာဖြစ်ရတာမို့ဘာလို့ရမှန်းမသိဖြစ်နေစဉ်အနုမိမရွှေမြင့်စုရဲ့အတန်ကစုကနေပေါ်လာပါတော့တယ်ကိုအနုရှင်ပါလုံနေရလဲအခုထိသွားမကြင်ညာသေးဘူးလားစောစောကဝေခွဲမရဖြစ်နေတဲ့အနုမှယခုမှဆုံးဖြတ်ချက်ကြတော့ဟန်ဖြင့်စင်ပေါ်ပြည့်တက်ချီရအခုမှတကယ်မိတ်ကျွန်ုပ်သာအစဲမမြန်ရင်ကျွန်ုပ်တို့လူကြီးတက်တိုက်မဟာအရှက်တော်ကွဲဖို့တာပြင်းခိတ်ကောင်နေနေပေါင်းဟာအဲ့အဲ့တလို့တော့မလုပ်လိုက်ပါနဲ့တကြီးကတော်ရဲ့ဟုတ်ဟုတ်ပါတယ်ကျွန်ုပ်တို့မှားသွားပါတယ်တောင်းပန်ပါတယ်ကျေနပ်ပါနော်ဖုန်ကြီးကောင်ခောက်ပြီးမှတောင်းပန်လို့ရမလားဟဲ့လုံးဝပဲဒါတားဖြစ်လေတကြီးကြော်တို့ကျင်းနဲ့အောင်ကျွန်ုပ်တို့ဘာလို့ပြရမလဲရင်ပြောပါအလံဖြူတင်ပြီပေါ့လေအဲဟုတ်ဟုတ်တယ်နော်တကြီးဟာဒါပေါ့ဒါပေါ့လှုပ်ပေးအောင်မလှုပ်ပေးအောင်မကျွန်ုပ်တို့စကားကြောင့်သူတို့ချင်းချင်းအတန်ကြာတီးတိုးပြောနေကြပြီနော်ကောင်းပြီလေဒါဆိုရင်ရှင်တို့လောက်ရမှာကလမ်းအလူပြီးမြောက်အောင်လာအားပေးကြတဲ့
เจ้าสุเชนปรึกษาจีกูเสร็จหมดแล้วไปแต่เช่นจะพูดในพิบิจามะฮะด่าเราว่าหูหูไปเลยฉันนอนไม่หลับบ่ยายเลยให้อานุเจ้าสาวนี่นี่บ้างพี่หูหูฉันนอนดูการมันหลับผู้หลับไม่พิบ่าวหูทำไมไม่ฉันนอนดูการบ้าแต่เช่นมาได้มาเท่าเลยแต่จะเอาเสร็จมาพิมาสู้หลับว่าเขาเดินนอนตาจีเอ้เขาตาเขาเดินเขาเดินฮะที่จะดูเสร็จมาปูในพิบแต่ตาตีมาเราไหมเสร็จมาได้ยาไปไหมช่วยบ่มีแต่เช่นนี้ดอกเชิงลูกชาวอะไรพี่ กูจะตัวบ้ามาลุ้นเสียมันเลยยังสิ่งที่ลุงมีหูคงที่กองลุงนี่ยังไม่เข้าพูดอะไรตั้งใจกันเลยเขาเด็กเก่าเนี่ยไอ้ที่ตั้งใจเนี่ยไม่กล้าจ้ะอ๋อไม่เป็นเนี่ยไม่ได้ใช่ป่ะสิจ้าลูกตาส่วนนี้ยังตาแต่ไหนมาเราเลยบาปเปียบเปียบแล้วลูกไปจิ๋วฉันนอนดูลูกจีมีกามากระชากแบบอยู่แก่ตัวเลยจะได้อาเปียบเอาเงินแค่จังเต็มยานเลยช่วยบ่มีเลยคว้าแต่ชาแต่เปลี่ยนเลยเลยที่นี่ก็มาเก่ามาละ ไปเลยตัวใหญ่ก็ราโอเกะไปเจ้าสุพีเขาเว้นอภิเคนายเก็บพิเศษชอบพยานแรงกว่าจีเองจะนำมาจีนมีบาดตัวเองจีนุ่มมีจีรอเลยคุ้มมาไว้ใส่เชนตาเราเลยอุจิโตอุจิโตตาดีเลี้ยจีไรต่อห้องให้ไรอ่ะอโมใส่ในชาเลยตาดีก็ด้วยไรชาวาเลยเปเปลูพี่ตาเลยตาดีอ่ะเปเปลูพี่อ่ะมาเลยอุจิโตเย่ยามียาวจ้าอภูจีด้านในไรลูกอ่ะอภิเก่งลูกปอบอ่ะอภูจีอ่ะแค่อีนี่ละบ้าปีรอยโยกาเต อะไรลูกาท่านในไล่เอาพี่เดชสุรแต่เนาะเฮ้ก้าอะพูดที่ไม่อยากสบิรอมาหัวเดียวตัวลูกหลงหัวหลังงากว่าเต้มาหัวป่าวอู้อุศรในอุบายเราจ้าป้าไปกลิ่นเหรอโซ่จะมาหัวละใช่ไรเลยกว่าเล่นชีไม่อยากเรามาแชร์เมเนจันจะแน่ก่อนด้วยไหมจะน้องเนี่ยด้วยไหมหามาหัวบุหรี่จะนอนเปลือกอากาศแต่เราหัวบุหรี่ฮะพาริเล่เช่นเช่นเปลือกจะมากว่าที่ดีลูกยาที่เนี่ยมันอ่ะโซ่จะอุบายในอุศรกาจะนอนเองหัวเช้าลาบิรอตาดีเย่ ย่ามียาจ้าจีรอที่ต่างอาจอมไม่มาเที่ยนอกว่าอาจจะเงินในบีบเบย์เปลี่ยนไหลปารอโซจียาเห็นเขาละพี่อาลีบยาเสียมาเก่าไหลตาเอ๋อะไรแต่เปล่าโรลีมียามีเพื่อนจะมาลามาเปลี่ยนแต่ปุ่นน้องโซจีเพื่อนจะมาบอกว่าอะไรจู่จังลีตียาวมียามีรู้เองปะกูอ้ายยังต้องไหลปางกว่าโอเคโอเคกูไปต้องไหลปางไหมกูยินดีตัวตาตีตียาวมันเนี่ยโซจีเบย์ยามีรู้เองปะกูพี่บารอเลยกูยินดีเสียกูยินดีเสีย ตาดีเอ็งวันเด็กกูเล่นเอาไว้เอ็งเนี่ยมาถวายลายมีเนี่ยอาการเต็มตัวเลยยามียามีกับบัลลังก์งูจุยท้าทะเลมาเตียวยักษ์ขมยาวิโมเอ็นนี่บารีแต่น่าไล่ป่าวิแต่ยานี่ตาพี่ว่าตั้งยังเชี่ยเช็คเงินปองเดินเส้นเส้นกับกุยกุยน่าโซชินิจิอิลุสู้ท่าเรมอกละจะเป็นเลี้ยงจะเป็นทุบหัวเอลิฮอบังอูป้ามาอ้ามเงี้ยเนี่ยทุ่งเงี้ยเจนอยู่เลยสิอาเวียเข้าปุ่นละตาดีนี่บารีลาพี่เนี่ยเลยบารีพี่มาเลย เช่นเช่นเพียเช่นสิ่งเล่าการจีมาที่เช่นแต่ยังกูประตูมาช่างกุ้งลงมียาลุแต่ยังในพี่บุพเพียนี่ละแต่ยังในพี่ยาวประตูตีลุเลยตาดีเออกูมาตีตีไปไหมแต่เงี้ยในวิสุรมาจ้าเราเปล่าฮะเฮ้ตาดีประตูเลยเฮ้ไปเลยนี่พี่แต่เงี้ยนี่ละอเมงาพี่ยาบาลุแต่เงี้ยมาเลยเฮ้พ่อป้านี่เอาจ้าพูดจีเลยกูแต่เงี้ยในวิมหัวละเฮ้พ่อเฮ้เพ่รวยบาสิเพ่บาสิโตนั่นไม่ใช่นั่นมาไม่ใช่เพ่เพ่ โอ้โหที่ต่างอ่ะมาจอรอบุโสพาลงมาจอนายมาเลยจอนายดามาดังดังดังน้องน้องมีนี่ตีเด็ดตีเหรอฮะนี่งูนี่อากาศงางูรากาการที่ยาเซนได้กาเซนจะเซนสาวเว็บีบาสุระเว็บมันไปรู้สึกกับวิโรงูนี่ราเหอเอ๊ะเดี๋ยวกะโลโก้อาอาณาไรตาฮะโอ้โหลีนี่พูดจีอัตตังเงินในวิจารโลโหโหโรลิมยาเพื่อนจะมาลาสบิโรลามีราเฉลเล่เลงามเมสุยเดสก้าวชาบีเมสุบี ตาดีสกามาส่งไล่ป้าบุเจ้าลองดูมันด้วยแต่จีเนตุเอ็งว่ามันรักเนี่ยคงเส้นลาดูกะยามีเยาจ้าจีมีเว้นต้องเนี่ยมีลองส่งเนตุตุ้งเล่นเทมาเลยเงี้ยจีลองท้าดันละเดสก้าวชาบีรอเพื่อนเจี๋ยมีจีรอจีเตมาเพื่อนกว่าต้องมาตาดีเอต้องมันสกามาส่งไล่ป้าบุอภูจีอาจจะดูการเสียสละดูจะได้จ้าลาจีรอยาตาดีเล่พนังเนี่ยเดินบาดตาเรจ้าอ้อมพี่ยาบารอเลยอภิเษกการอ่ะราบาไปอุจิโตเย
อ่ะแต่เราใส่จีเมมเทนโลเป็นแต่ลายมีราเราแม่ไหมแต่เป็นแม่ที่กำมือกาที่ลูกมือพิจารณาในที่เรื่องลูกพยายามมาพิจารณ์ให้กำไปกันเลยอะไรกันซานเนี่ยไม่เอางาสมานี่เนี่ยจ้ากันเราที่จะกับพี่ราจะนั่งกูปมามาแค่ลูกตาลากว่าอีอ่ะมาเอาเบาเสียตัวกูปมามาแค่ลูกตาเอาเบาเปล่าที่กำจะเอาจะนั่งรูปบอลเลยมาอาชาเกวี้ยยาราเสียตัวตีมามาตีไว้ไปรู้ตัวเมนูกูอาชาเกวี้ยเลยเป็นรุ่งอะไรจ้าวิโมล่ะ จ้าวิสุยน้องมีลาบีบอบยาอากูอากาปูปูนุ่นนุ่ยจีการเอาเกียร์ยาร้องอ่ะฉันเอารูกูทับโยเกล้าตู้บอบยาฮะปีรอตีเตียวบอสีจะมาเลยตู้เนี่ยอานุลามัวแจมเป็นลูกจาราบยาอาจารย์แพ้อานุเนี่ยปังปีรอตัวไม่นายเคระฮิฮอลาปีรอเสียตัวตีเหตุแต่อานุกาฉันเอารูเนี่ยเอาส่วนเองอาศัยงูเพ่งแต่ปีจะเนรุเลยอะไรเนี่ยการเอาตู้อากาปอถ้าจังโซจิโอพยนต์จะส่งส่งเนี่ยจะเอากระเพนทูปีรอไม่นายเคระอะไรหรือล่ะ ที่นอเห็นตาป่าวันนี้มิงคลีเรียมยาจีมาส่งส่งเนี่ยมาจ่ายยาชาเรศโซจีแกมยาสู้ไล่ลีเจมบอลีปีรอจะนอนมาแค่นั้นลูกมีกูไม่หนีตายปีรอเส้นบอกกันเส้นเบียงลูกตาเลยที่กางตาที่อาจารย์ไม่เบียห้องประตูอ่ะเปล่าไล่ลูกเลยกว่าเขาจะมาเลยเข้ามาปะพอลมเขาอยากมาเลยเขาตามมาอนุลามุกูรันเปล่าเลยเอาสาวการเราเกย์ยาปีรอจะนอนเยสโซจีเย่เส้นซ่าเลยทุนเนี่ยจะมาพาเจ้าที่ลูกกันสู้ยาตะเลยปะท่านเนี่ยอนุลามุ มาเต็งอาลูทายีขอตายปีรอเอ็ดดอกกองปองกองนอร่าเช่นเจ็บีที่เกี่ยวล้อก้าวเวอพยองเนี่ยก้าวเชมีเจสูบีมาชีสก้าวเจ๊เจ๊เชมูตาเชมีเจมีแม่บ้าแม่บ้าการเอาเกวี้ยไปเรียนนางมาตาดีเนตุตมีแปมมองเชนิโกเจสามีตัวเรออุยังเวก้าแปมมองโกเอเนกันเนี่ยเอ็มเปียงงมาใจเย่เอเมทุกตาเจ้าเนี่ยตมอตาเนียนเจก้าแปมมองโกเซนเดเซนซานใต้ตะลุงเนี่ยเลยอีกาตยามเพียเต็นตังจางงัว จ้าตีลายยาบารอเร่อุยังวิรุปการก็ยันเจอเส้นซาโอเมลุเปล่าไรเดสูเวเส้นซาเร่เปล่าเป็นแม่ก็ยันเจโกเอ็งก็เว้นทรัคเว้นปีเดสูรอและแค่ไรเดตบอบอกมาปุระแป๊บมองใจในร่างกายจะช้าตุสุรากุเมนูกะยันเจอมาเปล่าเปล่าไรปุระเปล่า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 ฮะจะนอนในโซจิสุยเปล่าอย่างนั้นหรืออาร่างเปล่าตัวไหมเปล่าเลยเปล่าตาเลยตาลาเวแต่เป็นแม่แต่โมตาจีอะไรแป๊บมองมาแป๊บมองเนี่ยเปล่า ตัวไม่มาเรียกจ้าขวานลาเอ๋เลยกระบะก็จ้าขวานลาจุดเดียวไม่มาเรียสุราแล้วย้อนเชียวชูลมก้องมือเลยแต่เป็นแม่แป้มมองก็จุดมาเวตุเชสเซกาลูทาลาเรสูเวียพยาชามาเลเทกาตีราโอแต่ตาคิริเป็นลูลูตลมโยลูตีเห็นลูยามาโมตุนเมียวราแต่ตาเนียนเจลูราพยาวเมเรสูเวอะไรจะนรกะกะลีรุยผู้สาวมาเควบูพยาโรตุกา ยามมีรูเลมียากูทูปยาบีรอผู้สาวสุราอุยาลูเวเรียจ้าเกจโนภาษาเปียวลูยาออกมาเลยเข้าตาบ่เฮ้ตาดีกันยอดที่เกสาวพาเปียวดีเลยอ่ะไอริกังก็จังมามาใหม่เอจโนในโซจิอาจ้ากะมันนี่นายมาไทยนายเนี่ยตู้กูตัวเปียวรอกูรอโชกะพาเปียวเรียมาเลยพาเลียบีอ่ะไอรอจโนอ่ะลูมามาจิโรลูบีรอนี่ยังไงไม่ดูนี่ยามาละแต่มาหมอจะตามาจิโรบีรอ ผู้เอาเนี่ยจะเชื่องงวยชัวร์ได้ไหมอ้อสูนี่ยามาละงานอ๋อมาพูดเลยกว่าอะไรหลุดรอดเลยมาหอบปอถ้าเป็นแม่เชื่อสุราชายอยู่ไปสายเจนโลสู้ท่าไรหมดละที่รอแป๊บมองกูไปสายบ่ไม่มาจู้จ้าเราละจ้าดิจู้จ้าเลยลิถ้าเจ้าแรกกูส่วนใหญ่เองไปลีเลชีบีช่วยสู้เลยจะเซนซาสู้มีเนบีเช่นในส่วนกองทรงใจมาเพื่อหมู่เซนซาทาบีบีฮะอุยังเวก้าตุ้ดตาไม่ได้เมงกูแต่พอมาจู้ละเป็นแสนจ้ามาหมอบเพื่อกว่า เนี่ยเป็นเนี่ยมีโอมีกันหรือเนี่ยตัวมันดูรักกูเนี่ยมันตีอยู่หลายเหตุการณ์เยอะที่เดียวเลยไอ้รักกันตัวไปไหมจะนอนไปงาแป๊บมองกูเต้นน้องเต้นเด็กท่านนายเอาจู้จ้าบ่เว้ยจู้จ้านี่จู้จ้านี่เต็มหมดตากับพี่ไม่หามาเลี้ยวตัวต่อไหมไอ้เราไม่พาเราเลยจะนอนกับพาเราอย่างไรงากว่าคู่พี่บ่เหตุการณ์เยอะอ่าไอ้รักจะนอนมาเล่าเช่นสอนเราไปคู่พี่เอสุราไม่เคยเลยเช่นในใจเขาสติยาลับจะตลุเจ้าจ้าลีตัวเล็กเขาได้กับที่ไกลเดียบยา อารู้เนาะใช่ไม่รอไหมจะนอนคู่เมื่อสุยเนาะแป๊บมองเลยไล่เชนไล่มาบ่เลยแต่เป็นแม่ปะจะนอนตู่มีบ้านใหญ่จ้าเลยแต่มีมิวมาพิเศษจังมูไอ้ตัวจะนอนเชิงกวยยามเมื่อสุยเลยอ่ะกวยแค่ไรยาหรอไหมให้กองตาดีตาวิดีโอใหญ่เนี่ยมาปุ๋นเนาะวิดีโอสการ์เรกาลูแสดงมาเมื่อตาเนี่ยมันมีป้องจ้าสิตรีพี่แม่เทนิลล่ะมาจ้างแสนเอกว่าเขาเดตตาดีอะ จ้าเยียจะมากูชูเมย์เพื่อนในลมยาวเนาะหูตมอตาจ้ากะลบไปมาหมอบุอุบายตัวจะนอบอดทารีสีตะนาวน้าเลยบาร์เรียบ
တကယ်တော့ကျွန်တော်ရင်ထဲမှာလည်းမိတောင်နေတာပါဒါပေမဲ့ဗျာကျွန်တော်တို့နှစ်ယောက်စလုံးခံယူထားတာကအနောက်ရှက်တေဘလူပဲရှိရှိဖူးစာမှန်ရင်စုံကြရမယ်လို့လေတောက်ယူကဲကဲကရှင်ကိုရိုင်းကအတလူပြောနေတော့ကျွန်တော်တို့ဟာဘာပြောလို့ရတော့မှာလဲဒါတိနဲ့လေမလို့နဲ့ညံ့ပါငါတို့အိမ်ကဖိုက်ကလေးနဲ့များနေရာချင်းလေးပြလိုက်ချင်တယ်ဖိုက်ကလေးတောင်ဆိုရင်အတေးရရအရှင်ရရခိုးပြေးပြီးနေမှာပဲတနာယူကြည့်ပ
Hello, Dustin. มิงลาเป้มาล้อเป็นเส้นเฉยไปแต่เมียงกับแค่เนี้ยทำมาหลายเดียวให้แต่เมียงไม่ไปเดียวละกว่าพี่บ่าวดอปองนาลิตเช่นเช่นพูนี่อาบัดกระเดอไหลตาล้อยาเมลีมาล้อลูกเชื่อมาละมิงลาเป้มาจะนู่นเลี้ยงกับไอ้ใครตาวันอยู่ท่ารำมุซ้อซ้อจู่ยาวเหนือบุรีมาหอบบาละอ๋อลูอ๋อแค่เนี้ยทำลาตัวกับประตูมีอาบัดเลยชูบ่าวจีบ่าววารางกูตามันไม่บ้ากันลูกเป็นมาลาบาร์เอ จูจีเจ๊ทำไมสาบว่าสงชาบีรอลาจะไหนลาในตัวกะมาเตี้ยมหอบบาละฉันเอาการอยู่พาทูมาเลยนั่นตายองตายปองจะใครลงจีกระดีบาปนั่นเนี่ยสไตล์เตี้ยมหอบบาละอ่ะใช่ง่ะแต่จีกองชาเจมิชิบิโมแต่ยอนลงกะไอหม้อจานีบีทูเจงล่างมาลูนยาวกะตาดีรูชาเนกัวตาดูเวนลาเกบาร์รอเดทูนยาวกะเอ็นจีกัวกุ้งสังบีตาดีไอสันนี่เดชานาวชีเต็งเอลิโอเชิงกะตาเกบีตาดี ตาดีไอ้เสด็จตาดีกับพี่คะแนนนูทาลาบีเฮ้ประตูเรื่อยชุดโตงารู้ว่าฮะอุบายเนื้อสละอีเหรอเดมูโชลาบีปากิสาเลยยากาแกนลาอย่ามาการู้ว่าตัวปอบีรังกว่าว่าการลดตัวลูไล่แพนียาเนี่ยมูโชตัวระเอร่างารู้ทราบว่าเนื้อตาเรียวลาเลยมิ่งกูตัดยาลูทราบว่าลากอระอีเหรอมีบ้ามีอาการมินีนังกูเกรามูว่าตามมาสายตามยันทามีแม่ ว่าสูอติใจเดตตาดีการอคู่ซาจะสมัยอากาศไล่กูมองตัวออกมาสามเอ็มบอกลาตาดีเอร่าสวยงารู้สเตชันในจานียากูไล่เข็สันนี่งารู้ไปไล่งารู้ชนะไหมมิลลายังยิ้มสีเนสาวประกันวิญญาณใส่ใจใส่ใจตาดีเลยน่าเป็นมีบูชางอตาจักกาลู่อัจจาริโกจูบีไปกลิ่นรู้ยันนากูไล่เข็บารอดีวันนั้นตามสายยาราจาบีป้ามองโนเอเชียดอตู้เชลันหนุ่ยกาอัลลูเลียชัดแดนตัวมารีที่พูดว่ามาส่งสีกว่ามา ชิบาลีซาลูด้วยมีเย็นแต่เพียงมอโรโกมอทอมีบาตอดีแต่สัตย์เอพิเอกินเซนซาเบียเอมอจานิเมชตุเยมยานาลิโกยันเจนไซโตกาตาพัวพัวปอลาโรยะฮูกาเอโซโลมาโดราซาด้วยมีมาฮอบิลูจิมยาเอเมตียนไตเบรนาอตากาบิโรเทโกเกเคเจียปะตากงเมลาเปย์ยองทาเรติงตงยาเปมาเลทเอาเซนเปย์มอโนเอ็งโกเดมยาไตเนจามาลาบาลูลูโลยามันเซนซามียาเพียบิโร ตาดีเหตุกูลองทูบูกงมาเลยเดี๋ยวมีอะไรกูเดี๋ยวกูรอเว้นแผ่นโบสุรากาเลยไปดูสการิกาเมียนตามาหูที่จาวาเลยเดี๋ยวมีเดี๋ยวมีลูกอ้อยองกาเลยย้อนตาเรื่อยเจมูตูเนี่ยไอ้ยากามาท่านไหนดีกันเดี๋ยวมีอะไรกาทวดเปลี่ยนลมยาวตอนไหนบาร์รอดีเดี๋ยวมีอะไรกูเดี๋ยวมีท้าพี่ราโตตีอาโบนั่งลองพิมพ์มาพี่ลูกตั้งแต่ไหนเฮ้ยเฮ้าเบาเดี๋ยวมีอะไรเหตุเดี๋ยวมีอะไรเหตุมีมังงะกูเล่นปีเซนเล่นปีเซนอาจารย์จะมาแ
Shadow Navare, Imitan Suwa Lara. Nana Gao, the low Jelanswa Trouble Lare, Lodanji Chow. Senator Limiaga, Imojani, and Malentia, Ludwa Varore. Ha? Papa Pidaliha. Mi Milana Tene. They say Nida Nyaga Lawe. Atango Tempo Night Day, Lodanji Chow. Shadarika. Manuma Pianugon Javi, Jossi Pico Marore. Daddy Garo Lubia Migua. Ebian looked at Tingo. Manejama, the genie time me ha. Toda Totrane General Dule, Daddy Engutoya Imbomasan Lagere. The Laupia de Logo, Shai Tupia Lime. Allo, General Diode Mobabu, General Lube, Toda Gibiro, Daddy Roeva Gotani, Durega, Mane Lababu. Hoba, Toda Tasiago. The Chengale, who the body the Bob Penny Damo. Muyu biro taungjan ni man ti cha la ba do de chano le set chi da me a pyu pyo u twet bi ni au nga mingala u nya sain pya lut de kaung a te be ta ji le ai mi ya u la blu lo ai ya ma le kwa da chaung di kaung nayin op biro thait tong khat chin lo la twa ja me chano ne ta ji le set lat chi da yan chi lan pyan lai se ma ta chin dan yat twa biro da mya pyu da mya
Ujang we ain't got demia dining barre. Demia lumadon, why da java view? Demia view, demia demia. Ha? Ujang we ain't got demia dining, so one at the gee. Hote. To a kamatano to lay, dandy a bree go nalebi. Jaya lena swega. Ujang we do ain't bago be java rode. The nebbi you will take machine or anaregua. Ingo, why me done it? Lopa machine on general in your jaya barre. Hey, with that. Minuque can now be the gagani dosa. To a line legal neta so. Say, Pikele, Minuga, the Gamaji began in Bonsau, Twala Tane and Night Pambu or Dre, Seja, Chano Dubaga, Alon Adem Jebi, Dabimele, Ain Dema Damiarega, Toto Mamma Lopiani Damo, the Gile, Seja Maturobe, Hey, Ano, Damiarego Lenna Chavi and Yankamo, Nada Gigosa, Shasa than Pila Sahi, Shasa, Jesu Pubinasa Mashe, Jesu Pubinasa Mashe, Ga no, the Giga Dota Matena no Babu. Shazadan Biva Soma Nimikala, Jesu Puyu Nasa Masha Lonia La De Tekalaya. Ting Ting Tong Quil say Swelu Bata Gie, to a kai, a motor call Shala Duga Daddy. That the Gi, Tamiarico, why me yella? E Dabi me, Digoni a nega Tamalalo, Palo Yamati Pieni, Nibao, Tamiata, Tijavareno. Ah, Tijavare. Genocorai Bribocani Mingayara. Tapi Digoni Mata Nepala, Twitala. A era caro genole to bubiro de ta magic emu. The shiri pararo de jari. The netom pala butene de gie. The net bae. Genoro wine la grega, digoni libido bi mabo. E pianine. The nema bao solo joa riga duja davare. That's the way genoro women the gie quimbiba. Hode. Selinga mi mata jota demiago majabu. Minu adani bagua. Malu the gie o cho de yao. Demia taire gaunio. Nga de ote pambiame. Mam o di bagua. Mau deu no de gi, a dejavene a yema go demo. Genos a gamma song like babu, the giga in shago shingo, shout davi, hey, demia gauni, minno twat a pancamala, na de gigo rai, when payam la bioza, the gi bazi regua, hey, talqui. Bazi's a gamma song like babu, a name at the nene lampitia, the gi let the bear guego, le ye limian chimpian shall larry, sempame zapame, saliparo duaja to me. Omin a jello me, Shadari le a gagwe emian you be all, Zabu doja barore, Shushu adamatrenino, Lira Mulitanino. Majalai babu, Demia gonsan pian duduga, Uya win a tingo, talon you the nephew taubiro, Tagawama bola barore, hey, Minu gong o, now lima o zizi, and namaganino higa. Demiariga don yada, Dabi made a yama the nepalu, Uya we go to Zagan lotaramo. Pikely role, magenta piani barore, hey. So so got the gee so they do tuck his then. Tamia gonsong got tuck any be met the gee bansiga. Toto mamma no bow, he aim a tub bow. Hey the gee, twasso matub in it. Pikelyga ma jenny ale kegwa. Mount gee go janta piani amo the gee go matibe. Drogo tima so yin yaka. Shua dam yale, payata gong javari. Hey the gee. A good him a tubbe, paloniale. Tapia la yamala. Emily mapibane, bu mapibane. Massign to retigo, mammy. The jiga, the yep in now, mamma. Pitching Eddie Niago web your babu. Hi. Mashang da robin mo, the jiga don't know ye net twala shamari. Then I the mia. The jigo gagwin I eat no letter lake barri. Shui ye a mia mia eli hobang. The jig chop yome. Chodo diga tome. Chodo go now shabby luaro, horri lu a devin nale, no? Toze, a mount emma nebby piacane twala doga daddy. Cut canali nibang kamia. Higa. Daba the bolly, digelo bolly, mam hobal gamia, diga ulijan wiggle look baby raw, genogo with a saga and pier, called our whoop your genova. Ha? Mingo, put jago, panko dwallo, but do a lai you mali. Did the tail called dama, garu dwet, stay cha yama bogwa. Jaji ro damia dailara jabi, did a cabin nebbia kayabi a wine kayara. Diro, did the tail panko dwabi raw, we ne shri kaima gwa nalila. Matenta babu. But do mamma ten tari a pumu go tadiga, my mican can a low like barore. The gama, the naga in luzo go, lagane con like jem pippi. A do it don't she hand do the miagale to simony when it than a nepia like barore. Daddy, tadiga, he wogu queen a jada barore. Shimba the white maro, do in niruga, mima gamabu. Chowche, the mia pianira ga chi chowche she dabi mo, do ye chalon bure ma chi machiro man. A man at that puny, the general delight barore. Jimishi ore, the nega. Don't love me at Domo went Dobby Mo. Domineva, Simoneva.
ချက်စုံနှစ်ကွက်ကမိတောင်ပေးဖြစ်တဲ့ဘိုက်ကလေးနဲ့စောကြီးတို့ကလည်းကြံတမျှနှစ်ဦးကိုအပိုင်းနိုင်ဂိုင်းတွေလိုက်ကြပါတော့တယ်။ထိုကာမပင်ရွာသားတွေကဝိုင်းပြီးတော့မှစောလပန်ကြရာကျွန်ုပ်တို့အသားမမြင်ရင်ဓမြတွေအသက်ထွက်လာတယ်။မင်းတို့တွေကမလို့ချင်လို့ကြည့်နေရကွာအဲ့ဒါကိုရှောက်တောင်ကဲကွာထိုချိန်မှမှဘေးကြောင့်မှပုံနေမှမတည်တဲ့ညံကြဲကပြေးထွက်လာပြီးအစွမ်းပြနေတော်ပါတယ်။ငါဒေ
ူပေါင်းငူနေရှာတဲ့တန်းမုံကိုတွေးလိုက်ရှာပါရယ်တာတီအဖြစ်ဆိုးလာကြလားတာတီရဲ့ရှင်ခွဲခွဲလဲပန်းမုံကိုမြင်တွေ့နေရရင်ကျဉ်းနေပါရယ်ဆိုတာတီရဲ့ထိုချိန်မှာအပြေးထွက်လာကြတဲ့ဥတင်နယ်နဲ့ဒေါ်ရင်ကြီးမှာတားဖြစ်သူရဲ့အဖြစ်ဆိုးကိုမြင်လိုက်ရတော့ဗရာမြင်လို့ဖြစ်ကြတယ်တာတာအမလီကျုပ်သားလေးဘလို့ဖြစ်ရလဲဗျာတာတာဟာမိသွားပြီဟာလောက်ကြပါအောင်အဖေကြည့်ပါအောင်အဖေရဲ့အဖေမုံနဲ့တာတီလေးအဖေကြည့်မရတဲ့တာတီလေးတူတူလောကကြီးထဲမှာမရှိတော့ဘူးအဖေရဲ့အဖေဆန္ဒပြေဝသွားပါပြီဦးရံဝေးလဲမျက်ရည်မစင်နိုင်ဖြစ်ရပါတော့တယ်အဖေမှားပါတယ်သမီးလေးရဲ့အဖေအမကြီးမှားခဲ့ပါတယ်ကွယ်တင်ရဲတငယ်ချင်းငါ့ကိုခွန့်လွတ်ပါကွာဘာမဟုတ်တဲ့ကိစ္စလေးနဲ့မင်းတို့ကိုအာဃာတထားခဲ့မိတာငါ့ကိုခွန့်လွတ်ပါငါဒူးတော့တောင်းပန်ပါတယ်တငယ်ချင်းရဲ့တာတီဦးမှားခဲ့ပါတယ်ဦးကိုခွန့်လွတ်ပါတကယ်တော့ဦးအသက်နဲ့အစည်းစိမ်ဟာမင်းပြေးခဲ့တာပဲရှိပါတော့တယ်တာတီရဲ့တကယ်လို့မင်းသားအသက်ပြန်ရှင်ခွင့်ရမယ်ဆိုရင်လေဦးသမီးနဲ့မင်းကိုဥကိုရိုင်းလက်ထပ်ပေးလိုက်ချင်ပါရဲ့တာတီရဲ့ဒီမှာအလုံးထိတ်လန့်တကြားဖြစ်တော်လှုပ်လိုက်သူကတော့တာတီတကယ်ပြောရတော့ဦးလေးအောင်မလေးပြတရေတရေဘယ်နဲ့တရေရမှာလဲဦးလေးကကျွန်တော်မှမသိသေးတာမဖြစ်နိုင်ဘူးလေမဖြစ်နိုင်ဘူးဟိတ်ကောင်တနတ်မှန်ပြီးတော့ဒီလောက်သွေးတွေထွက်နေရတော့မသိဘူးဆိုတော့မင်းငါသားမဟုတ်ဘူးဖုတ်ဖုတ်အာအဖေကလေမသိပါဘူးဆိုဘယ်နဲ့ဖုတ်ရမှာလဲဒါတားဆိုရင်မင်းမှာဘာကြီးဖုံးကြီးပေးထားတယ်ပြီးစေးရှိလို့ပေါ့နော်ဒါဆိုရင်ငါတို့ကိုလည်းမျှပါကွာနော်။လာပြန်ပြီတယောက်။တနတ်မှန်ပေမဲ့ကျွန်တော်မသိရတဲ့အကြောင်းကဒါကြောင့်ပြပြပြောစုံစုံနဲ့သူ့ရင်ဘတ်ကြားထဲမှာဆွဲထုတ်ပြီးပြလိုက်တာကကြီးတန်းရာကြောင့်ပိန်ရှုပ်နေတဲ့စတိပကံ၃ချက်ဒါတိရှင်းပြတယ်။ဇယီကလည်းကြည့်ပြီ။ဘိုက်ကလေးတို့နဲ့အတူစားရန်ရင်ဘတ်ကြားထဲမှာထည့်ယူလာတဲ့စတိပကံ၃ချက်ကသူ့အသက်ကိုကဲလိုက်ခြင်းပဲ။ထူးဆန်းပါပြီကွယ်။နေပါဦး။နင်းကမသိဘဲနဲ့များဘာလို့အခုမှထလာရလဲ။ငါမှပြငိုးရလုံးလို့တတိတောင်လက်တယ်ဟုတ်ပါဗျာအမေကလည်းမတည်ပေမဲ့ရင်ဘက်ကတော့အောင့်သွားဒါကိုဗျာဘာတရားမှမရပါဘူးတကြီးရဲ့အဲ့ဒါကပကံပြားတွေအောက်ကငရုတ်စီထုတ်ကပေါက်သွားလို့ပါဒီလိုကိုထင်းတော့ထင်းသားပဲဘယ်နဲ့သွေးနှန်းကလည်းငရုတ်စီနဲ့ရနေတယ်လို့ပဲလို့လေပန်းမုံစကားကြောင့်အလုံးကတဝါဝါနဲ့ပွဲကြသွားပါတယ်ဩဒါတိဖြစ်ပုံရဲ့ကတော့စော့စော့အောင်ငူပွဲအခုတော့ရှိပွဲဦးလေကျွန်တော်မသိဘူးနော်ဦးလေးပြောခဲ့တဲ့စကားအတိုင်းဂတိတရမယ်နော်ဘာကွာဘာဂတိလဲအဲ့ဒါကမင်းတကယ်ကာလနာတိုက်သွားပြီမလို့စိတ်မကောင်းဖြစ်ပြီးတော့ပြောမိတာကွာနားလေလားမင်းရဲ့ကြောက်ကြောရေပတ်တဲ့အခွက်ကိုဘယ်တော့မှကြည့်လို့ရခဲ့တာမဟုတ်ဘူးနားလေလားသူရက်ဆက်ပြီးဟေ့တင်တွင်နဲ့ရင်ကြောနင်တို့သားမြတ်ခွက်ကိုငါကြည့်မရကွာသိရဲ့လားအေးဒါပေမဲ့ငါသမီးကြည့်လို့ရရင်တော့ကြည့်ပလိစေတော့လာတို့တငယ်ချင်းတွေအိမ်ပေါ်သွားပြီးတော့တခုခုစားကြစို့ပြန်လဲလာတဲ့မင်္ဂလာတေးတန်နဲ့အတူကျွန်ုပ်တို့လင်များလည်းမင်္ဂလာရှိရာမင်္ဂလာမန်တက်ကိုခတ်တတ်လှမ်းခဲ့ကြပါတော့တယ်။ဒီမင်္ဂလာပွဲရဲ့သတို့သားနဲ့သတို့သမီးကဘသူများဖြစ်ကြဒါကိုတော့ကျွန်ုပ်ပြောပြဖို့ရန်လူမမထင်တော့ပါဘူး။ပရိသတ်များရှင်နောက်ရက်ဒီမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနာစင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။